บันดีตันดาราวตาดุกขาโตเอาตังตราวุชังเรโกโยมอสานัทไชยะยังละทันละบาเตงอิมัมบุกธรรมเขาโยนาบุกดัสสะนิพพานะลุตัสสุบุยโอภูสีมะภูโจสุบุยโอนิบานะมิปันสุติสยโยอัทโออกรรมนาโคตุยังกะทาสะบุยโอบุญนี้อันดุนะวันบงจีอันเป็นชีวันบงจีดีโดเนโกติดพันธ์ยันเนจิบินเชนอุตตรุจนียะเวรอคาตะเมยะตุเมยียะติยะกังกายะระณะเม3บาตุโกกระวะญิจุเลสะมุเยชิโพวิโลกุณะมาชอกะโดยะตะอินสลีกระวะตะกิสะกุตุกันสีตนามิมิโตสังเทนสัพพิละตะผิดต่อทีละเมยะกุตุกันสีตนาวาเมยะละตะผิดต่อบวานะเมยะกุตุกันสีตนาอิโตญาณญาณท้องอัตถพุทโธสุสุโรจาเอขะเตยังขะเตอันตระขะเตอนัสสะขะเตจังจะขะเตจังจะขะเตภูบังขะเตสุยังขะเตปองโตมะอัคคาขะเตจึงโนเนญญะกุญจีมีมีโรมยะสีติโตสีสังโกเนญญะทุตุโกเวเนตะกุยะสีชินยาชีพิสิตโตสีเซงกุมเนยาทุตุติเจคะเนติฉันทุสุอัตโตปองจูฉันตะเอฏฐะชีวิจิตติเมงาเถระปองตุเนปิสงจะจีเนยะพุทธะดี45นิกาละตวินิขอจะลัญญออัตโตธรรมดีตนาลั้นเสนไฉ่งยังจูสะปวนะอัธุญินโตกุรังกังกุรเมเมผิดจะจีเนจึงจันจูซาปวามะอัถุเมติเลเมกุโตอัจฉิญญังโตอติญังโตภิญเมปุเนปันโตเมกุญญังสวายะชิติเมนะจะมาติอหังบันติติกระเนนะตะหะติณสะตินังตมยัสสามิอนุกังกัตตวาตินังเตชะมีปันติทุติยัมปิธัมมังติติกระเนนะตะหะติณสะตินังตมยัสสามิอนุกังกัตตวาตินังเตชะมีปันติทัตติยัมปิธัมมังติติกระเนนะตะหะติณสะตินังตมยัสสามิอนุกังกัตตวาตินังเตชะมีปันติยะมหาวัตตามิธัมมาเตชะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะภุทธันตระนังเจสามิธัมมันตระนังเจสามิธัมมันตระนังเจสามิโอกันตระนังเจสามิยมันตระนังเจสามิสังฆันตระนังเจสามิทุติยัมปิโอกันตระนังเจสามิทุติยัมปิธัมมันตระนังเจสามิทุติยัมปิธัมมันตระนังเจสามิทุติยัมปิโอกันตระนังเจสามิทุติยัมปิธัมมันตระนังเจสามิทุติยัมปิสังฆันตระนังเจสามิตัตติยัมปิโอกันตระนังเจสามิตัตติยัมปิธัมมันตระนังเจสามิตัตติยัมปิธัมมันตระนังเจสามิตัตติยัมปิโอกันตระนังเจสามิตัตติยัมปิธัมมันตระนังเจสามิตัตติยัมปิสังฆันตระนังเจสามิติตระนังกัมมนาปริโภณาอะหะปะเทวะสิยะ
ာပါဏာတိပါဒဝိရမေတ္တခဗြဟ္မတမတိယာမိပါဏာတိပါဒဝိရမေတ္တခဗြဟ္မတမတိယာမိအတိနာဒနာဝိရမေတ္တခဗြဟ္မတမတိယာမိအတိနာဒနာဝိရမေတ္တခဗြဟ္မတမတိယာမိအမေတုမိတ်သာသရဝိရမေတ္တခဗြဟ္မတမတိယာမိအမေတုမိတ်သာသရဝိရမေတ္တခဗြဟ္မတမတိယာမိဘုဒ္ဓဝါဒဝိရမေတ္တခဗြဟ္မတမတိယာမိဘုဒ္ဓဝါဒဝိရမေတ္တခဗြဟ္မတမတိယာမိသုရမိရယမိစ္ဆာပမတ္ထာနာဝိရမေတ္တခဗြဟ္မတမတိယာမိသုရမိရယမိစ္ဆာပမတ္ထာနာဝိရမေတ္တခဗြဟ္မတမတိယာမိဣဒံမိဘုံညာဣဒံမိဘုံညာအာသဝခယံအာသဝခယံမဟာဟောတုမဟာဟောတုဣဒံမိသီလံဣဒံမိသီလံနိဗ္ဗာန်တာနိဗ္ဗာန်တာဣဇယောဣဇယောဟောတုဟောတုအာသဝနှလုံးကြောကြောင့်သင်္ဒူရောကံပေါင်းတို့ဣဒရဏိနာဖယတယသံဃာဟုဆိုအပ်ကုန်သောသုံးပါးသောကိုးပွဲရာအစုံတရဏဂုံနှင့်သာတကားသင်္ကေတသမနာကတ္တိကာငါတနဲ့ပြည့်စုံသောအရိယကနာအရိယတုတိဒနန္တနရံလည်းလည်း၍ခြင်းမြတ်လို့အပ်ကုန်သောဝိညာဉ်ဝတ္ထံဖယအစရှိသောအရိယသူတော်ကောင်းတို့သည်ကောင်းဤကောင်းဤဟု၍ချင်းမအမြတ်ပေထသောဥစ္စိတ်သန္တနာကြီးကျုံချင်းမလွတ်ပြီးပြည့်တော်လံစဉ်စိတ်ဖြစ်ပေထသောအဘရမထံတနာတ္တိတို့သည်မာတော်အခြင်းမကုံသာအပ်သောအမာတိသံဝတ္တဏိကံဝဥပါဇာရသမာတိအပ္ပနာသမာတိဟုဆိုအပ်သောဇိယတိခြင်းကိုပြည့်စုံနိုင်သောဒီလံငါးပါးသောပူဇင်းမိလာတရားဒေသနာတော်မြတ်ကိုအာဓုကံကတ္တောကောင်းမွန်ယူသိစွာလေ့ကျင့်အဗမာဒိနမမိမလျောမဘောမတံထက်သံသောတတိလက်ကိရှိကြသည်ဒီ၍အဘဒိသာနိလုံးစုံသောပြုဖွယ်ဒိသမန္တမြတ်တို့ကိုအမတိထသမတိအထလုံးငါကုန်လုံးဤဆုံးအောင်အထုတ်ကြကုန်သောအားသူသားသူသားဒီပါဗျာဒီနေ့သာသနာတော်သက်ကလေး2500နဲ့ဘာကုန်ကောဇာသက်ကလေး2390နဲ့ကောင်းခုနဲ့သဘောင်းလာစံတဆနဲ့လေးရညညဥယံဓမ္မသဘင်အချိန်ခါကာလနဲ့နတ်ဆန်ဒီမေဝံဘုံကြီးတော်ဥစုဝံဘုံကျောင်းတိတ်ကုစီပဒနာနယကရှာတော်ဖတ်တံတဓမ္မသာရနဲ့ခြေဥလူရှင်မြတ်ဖြစ်ကြတဲ့နန်းဆန်မျိုးနဲ့အလူတရားကဒီကမပေါင်းသူတော်ကောင်းတို့သူတော်ကောင်းတို့ကနေပြီးတော့မှရှေးဟောင်းသမိုင်းဝင်စီဒီတော်မြတ်ကြီးကိုရှင်းမှုမပြတ်တန်လေပြုပြင်မုံမှန်ချင်းဆွေသင်္ကန်းကလူပူဇော်ချင်းသံတော်ကြီးကလူချင်းအရန်စီဒီတော်များဖြီးတော်သည်အသည်တင်လူချင်းစတဲ့ဘိက္ခာများနဲ့ဘုရားနေကစားတင်ချင်းစတဲ့အမှုကိစ္စတွေကိုပြုလုပ်ဆောင်ရွက်ကြတဲ့အချင်းခါကာလသမယမာဖြင့်ညာဥယံဓမ္မသဘေအနေအချင်းရှင်ရင်ကျင်းပပြုလုပ်တဲ့အခါသမယဖြစ်ပါတယ်ချင်းခါကာလကိုကြည့်တော့ဥစ္စနာရဲ့တော့ရှင်နာရေးနဲ့မနေ့နဲ့ဆယ်လောက်ရှိပါတယ်။ဇနုစောစောလုံးကတော့တနာယီဖွဲလောက်နေဆုံးတော့ဟောမယ်လို့စဉ်းစားကြည့်။ခုတော့ရှင်နာယီဖွဲစဉ်။တနာယီဖွဲလောက်ဟောရင်တော့ရှင်နာယီထူးသွားလိမ့်မယ်။ရှင်ကြီးပါလေဗျာ။ဒီဟာဒေတာခံနေပဲများတယ်ဗျာ။ဒီကတော့နည်းလို့ဗျာ။ဟုတ်ပြီ။ရှင်နာယီ။ဒါဥစဉ်လို့လည်းပဲဒီမှာအရင်ကတော့ဒီဖက်နံပါတ်မှာမချက်ခဏမျိုးဖြတ်သွားခုတယ်ဒါပေမဲ့ဒီနေရာဟာဝမ်မုံကြီးပါအုပ်စုဖြစ်တယ်လို့ဦးဇင်းတို့သိခဲ့ရဦးဒီခုချိန်ကျမှတခါတိုင်းထွန်းကနေပြီးတော့ဆင်းလို့ရောက်ရှိလာတဲ့အချိန်ကတော့ရင်းအရင်ကမြင်ခဲ့ဘူးတွေ့ခဲ့ဘူးတဲ့နေရာဌာနကြီးဖြစ်နေတဲ့အတွက်
အစိမ့်နေမဟုတ်ကြပါဘူးရင်းနေပြီးသားလို့ပဲဥစ္စာစိတ်ထဲမှာသဘောထားတယ်နော်အဲ့တော့ဒီတွေကရုံမှာဘုန်းဘုရားဘုန်းတို့အနေနဲ့လည်းပဲဥစ္စာတို့ဒီမှာမာရောက်ပြီးတော့ဘုရားမြတ်စွာသာသနာရောင်ရဲ့အတွင်းမှာဆရာတကာတို့အနေအထားလာရောက်ပြီးတော့ရင်းနေခွင့်ရကြတာဟာဒါဒစိမ့်ဆိုင်တဲ့ပုဂ္ဂိုလ်တွေမဟုတ်ကြတော့ဘုရားရှင်ရဲ့သားတော်သမီးတော်များဖြစ်ကြတဲ့အတွက်ကြောင့်စီတော်မျိုးတော်တွေပဲဟုတ်လားအဲ့ဒီတော့ဗျာဒီနေ့ညဘုရားကရမအပေါင်းသူတော်ကောင်းတွေရဲ့လူတန်းပြုစုတဲ့ကောင်းမှုတွေအလုံးခြုံပြီးတော့ဥစ္စာနဲ့ကြည့်လိုက်ခြုံပြီးတော့ကြည့်လိုက်တဲ့အချိန်အတွက်ကကောင်းမှုစည်ရင်တော့အများကြီးဖြစ်ပေမဲ့လို့ဘုသူ့ကိုပူဇော်တာလည်းမြတ်ဗုဒ္ဓပူဇော်တဲ့ဝဲဆိုတာအလုံးခြုံပုံလေးပါတယ်နော်အလုံးစုံမိသားတဲ့အတွက်ကြောင့်အဲ့ဒီဗုဒ္ဓနဲ့ပတ်သက်ပြီးတော့မှဒီနေ့ညဥစဉ်တို့အနေနဲ့မိမိစွန့်နေတော့တဏှာကြီးပူပူတော့ဖော်ပြချင်းမြင်သွားမှာဖြစ်ပါလေ။အဲ့ဒီအချိန်ခါကလမှာဘုရားရှင်ကိုရောင်းမြတ်အချောင်းရာတွေပဲဖော်ပြခြင်းမြတ်သွားမှာဖြစ်ပါလေ။ဥစဉ်တို့ဒီမှာလာရောက်ပြီးတော့ဟောတာသမတတိကလည်းမဟုတ်ဘူးဥစဉ်တို့ကတော့တဲ့မှာနေတဲ့ဘုရားပြပုံကြီးပဲဖြစ်တယ်ဘုရားပြတာနဲ့ဘုရားဟောဓမ္မဂတိကနဲ့တော့မတူသေးဘူးနော်ဘုရားဟောဓမ္မဂတိကဆိုတာကသမင်းကြောင့်ဒီဘုသူတ္တရရှိဖို့ဒီအခြေခံပြီးတော့မှပြည့်ညတ်ပေါ်တင်ပြီးတော့စကလုံးမျိုးမျိုးနဲ့နာကြားမှသားလို့အောင်းအောင်ဆိုပြီးတော့စီမံဖန်တီးပြီးတော့ဟောနိုင်ဆုံးရှိတဲ့ပုဂ္ဂိုလ်ကိုဓမ္မဂတိကအဲဒီတော့ကဦးနှုတ်ကတရားပြတဲ့ပုဂ္ဂိုလ်ကြတော့တရားအလောက်ဘာများအထုတ်ကြတဲ့ပုဂ္ဂိုလ်တွေကိုခန္ဓာဉာဏ်ရောက်ပြီးတော့ပရမတ္ထသဘောကိုသိမြင်အောင်ပေါ်ပြပြီးတဲ့ပုဂ္ဂိုလ်ပဲဖြစ်ပါလေဒီနေ့ကျတော့ဦးဇင်းတို့အနေနဲ့လည်းမြတ်ဗုဒ္ဓဘူဇော်တဲ့ဘွယ်ဖြစ်ပြီးအလျော်စွာမြတ်ဗုဒ္ဓရဲ့အပေါ်မှာတဝင်းယုံကြည်တဲ့စိတ်ထားသရတရားတွေအတိအကျဖြစ်ကြစေဖို့ရည်ရွယ်ချက်နဲ့ဒီနေ့ဓမ္မပဝေမှာခေါင်းစည်းလေးကြပြီးတော့မှကြနာကြအောင်တရားခေါင်းစည်းလေးတော့မှတ်ထားစီခြင်းနဲ့ဘဝမင်းချမ်းရေးပိတုတာအတရားပါလေဘဝမင်းချမ်းရေးပိတုတာဒီဘဝမင်းချမ်းရေးပိတုတာဆိုတဲ့တရားပဲဖြစ်တယ်ဒီနေရာမှာပိတုတာဆိုတဲ့စကလုံးနဲ့ပတ်သက်ပြီးတော့ဥစဉ်အရင်ဆုံးရှိဥစွာရှင်းတယ်ပိတုတာဆိုတဲ့စကလုံးပိတုတာဆိုတာကဘုံပေါ်တဲ့နေရာမှာကျွမ်းကျင်တဲ့ပုဂ္ဂိုလ်ကိုပိတုတာလို့ဘုံပေါ်တဲ့နေရာမှာကျွမ်းကျင်အဲ့ဒီဘုံပေါ်တဲ့နေရာမှာကျွမ်းကျင်ဒါကဘုံသွင်းတာနဲ့မတူပါဘူးတက်သားမှာပဲဖြစ်ဖြစ်ချက်မှာပဲဖြစ်ဖြစ်စိတ်ပင်းလေးတွေသူဒီမိမိလူတဲ့ပုံစံကိုသင်ပေးတတ်တဲ့ပုဂ္ဂိုလ်မိမိလူတဲ့ပုံစံကိုသင်ထုတ်တတ်တဲ့ပုဂ္ဂိုလ်ကိုပိတုတာလို့ခေါ်တယ်။အဲဒီထဲမှာပိတုကတူတယောက်ကနေပြီးတော့ဥပမာဆိုကြပါစို့အလယနဘီအနန္တဘီလောက်ရှိတဲ့ကျောင်းတက်သားအစိုက်ပိုင်းတစ်ခုကိုကြည့်မယ်ဆိုပိတုကပင်နာရှင်အနေအချင်းအဲ့ဒီသတ္တဒုံတစ်ခုကိုပုံစံပေါ်ရမယ်ဆိုရင်သူကြက်တဲ့ပုံစံသူဖော်နိုင်ဆုံးရှိပါလေ။ဘုရားပုံထုလို့လည်းရတယ်။ဘုရားပုံပေါ်အောင်လည်းပဲဖော်နိုင်ဆုံးရှိတယ်။အဲ့ဒီပိတုကပင်နာရှင်။သူဒီမဟုတ်လို့နတ်မိနဲ့တူလို့လပ်ပါတဲ့ယမီးရုပ်လေးကိုပုံပေါ်လာအောင်ဖွင့်ထုတ်ရင်လည်းပဲထလနေစီအကြောင်းရှိနောက်တစ်ခုဘီလူရောက်ထုလိုက်မယ်ဆိုလို့ရှိရင်လည်းဒီသက်သားတုံးဘီလူရောက်ဖြစ်သွားအဲ့လိုမဟုတ်ဘဲနဲ့အခြားသရိုက်ဆံရုပ်ကြီးထုမယ်ဆိုရင်လည်းကျွဲပုံထုရင်လည်းစောစောကပြောတယ်သက်သားတုံးကျွဲပုံဆံဖြစ်သွားအဲ့လိုထုရှိတဲ့နေရာမှာကျွမ်းကျင်လို့ပုံစံမျိုးမျိုးကိုပေါ်ပြပြတဲ့အတွက်ကြောင့်ပုံပေါ်ပြတဲ့လို့ပိတုအဲ့ဒီပိတုကံရဲ့သဘောတရားကိုကြည့်မယ်ရှင်ပ
တက်သားမှာမလို့အပ်တဲ့အစိတ်ပိုင်းလေးတွေမလို့အပ်တဲ့အစိတ်ပိုင်းလေးတွေကိုလွတ်နဲ့ဖြတ်တော့ပြီးရတာဆောက်နဲ့ဖင်းသူစူးနဲ့ဖောက်ဖုံးပေါ်လာတဲ့အချိန်ခါမျိုးမှာမလို့ရဉာဏ်သေးတယ်ဆိုပေါ်ဖတ်နဲ့ဖိတ်ပြီးတော့အဲ့ဒီပုံမှာစီးလေးတွေခြေလိုက်တဲ့ဆိုလို့ရှိရင်မိမိလူချင်းတဲ့ပုံစံလေးလာလာပါပါဖြစ်လာမှာဖြစ်ပါလေ။သာမန်ပိတုကတခုအနေအထားကြည့်မယ်ဆိုလို့ရှိရင်ပုံစံအမျိုးမျိုးလုပ်လို့ရ။ရရှိလာတဲ့ပုံစံလူသားတွေရဲ့စိတ်ဝင်စားအောင်ထိန်းထုတ်ပေးတယ်။ဒါကတော့ယူယူသာမန်သာမန်အနေအထားပိတုကတခုတယောက်ကပုံပေါ်နေတဲ့စာအုပ်ကိုဦးဇင်းတို့ပြောပြတာဖြစ်ပါလေ။အဲ့ဒီပုံပေါ်တဲ့နေရာမှာသမန်ပုဂ္ဂိုလ်အနေအထားသမန်ပိတုကအနေအထားသတ်မှတ်ချက်တဲ့အရာဝတ္ထုကိုပဲသူတို့ပုံထွင်းထုတ်နိုင်ဖန်ရှိပါလေ။တရှိသတ္တဝါတို့သူတို့ပုံတွင်းလို့ရနိုင်ပါမလား။မရနိုင်ဘူး။ဒီနေ့ငြိမ်းချမ်းရေးပိတုကဆိုတဲ့ပုဂ္ဂိုလ်များချက်တော့အဲ့ဒီသတ္တအစိတ်ဘိန်းနဲ့ချောက်စိန်ချောက်သားတွေကိုထွင်းထုတ်တာမဟုတ်ပါဘူး။အားလုံးကိုထွန်းထုတ်ပြီးတော့ဘယ်လိုပုံစံကိုပေါ်လာစေသလဲဆိုရင်မြင့်တဲ့ပြီးသူကပညာရှင်များကြတော့တက်ရှိတတ်တော်ဝါတို့ရဲ့အတွင်းပန္နမှာတင်းနေတဲ့စိတ်တက်အဲ့ဒီစိတ်တက်မှာစိတ်ရင်းကြီးစိတ်ရင်းကြီးစိတ်ရင်းကြီးကိုဖယ်ထုတ်ဖယ်ထုတ်ဖယ်ထုတ်ပြီးတော့စိတ်ကောင်းကြီးစိတ်ကောင်းကြီးစိတ်ကောင်းကြီးကြံရှိအောင်ဆိုတာစိတ်ရင်းကြီးတွေဖယ်ထုတ်ပြီးတော့စိတ်ကောင်းကြီးကြံရှိလာတဲ့အချိန်မှာပါပုံပန္တာများပေါ်ကလေးဆိုငြိမ်းချမ်းရေးအပင်ပန္တာဆောင်းပါအဲ့ဒါကသမန်ပပုရှိရာတို့အနေအထားသမန်ပိတုကအနေအထားဆွမ်းနေတဲ့အရာမဟုတ်ပါဘူးအဘောမှာအဲ့ဒီလို့ဆွမ်းနေတဲ့ပုဂ္ဂိုလ်ဟာတယောက်ပဲရှိအဲ့ဒီတယောက်တည်းရှိတဲ့ပုဂ္ဂိုလ်ကဘာလုပ်လဲဆိုမြတ်စွာဘုရားပဲမိန်ချင်ပိတုပါဆိုတာဘာလုပ်များပါလဲမြတ်စွာဘုရားတူတည်းရှိအဘာဝမှာမဟုတ်ပါဘူး33ဘုံလုံးမြတ်စွာဘုရားဆိုတဲ့ပုဂ္ဂိုလ်တူတည်းပဲရှိဘာကြောင့်လဲမြတ်စွာဘုရားတူတည်းရှိရတာလဲမြတ်စွာဘုရားရှင်ကိုရောင်းများမိမိဘဝကျင်းချမ်းဖို့အတွက်မိမိစိတ်ကိုမိမိအရင်ရှိဥစွာပြုပြင်မလို့အပ်တဲ့အစိတ်ပိုင်းနဲ့အစိတ်ပိုင်းနဲ့အစိတ်ပိုင်းနဲ့ဖယ်ထုတ်ဖယ်ထုတ်ရတယ်ဆိုတာဆရာမရှိဘဲနဲ့မိတိပုဂ္ဂိုလ်ကမှပုံပေါ်နေသမ်းရှိပါဘူးတို့ဘုရားလောင်းမြည်ပြီးသားလဲအဲ့ဒါကိုပုံပေါ်အောင်ပေါ်လာလို့ငင်းချမ်းရည်ပန်းနေရောက်ရှိတဲ့အခါမှာငင်းချမ်းရည်အပင်ကိုဆောင်းပြီးတော့တပ်ပြုတ်ကရှင်မန်တော်ပိန်ရှင်ဖြစ်လာတဲ့အချိန်ခါကျမှကမ္ဘာလူသားတို့ရဲ့ငင်းချမ်းအောင်မြတ်ဗုဒ္ဓကဆောင်းဆောင်ပေးတဲ့ဖြစ်ပါတယ်။အဲ့တော့ငင်းချမ်းရည်ပိတုတာဆိုတာဘယ်သူများပါလဲ။မြတ်ဗုဒ္ဓဟုတ်လားဘယ်သူများပါလဲ။မြတ်ဗုဒ္ဓအဲ့ဒီလိုငင်းချမ်းရင်ပုံပေါ်လာအောင်ဆိုတာတာမန်ပိတုကစွမ်းနေပါ့မလားစွမ်းနေတာမန်လူသားကြီးစွမ်းနေပါ့မလားစွမ်းနေဒါကြောင့်ဘာကြောင့်မစွမ်းနေတာလဲလို့မေးစိတ်တရအရာမှာအစိတ်ပိလေးတွေစောစောကပြောပေးတယ်လို့မလိုအပ်တဲ့အစိတ်ပိလေးတွေဖယ်ထုတ်ရတာဖြစ်တဲ့အတွက်ဒီနေရာမှာဆရာမရှိရင်ဘသူမှဖယ်ထုတ်နိုင်မှာမရှိပါဘူးအမဟိဒါကလို့ရှိရင်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဘုရားလောင်းလျာရဲ့အမိန်ကြောင့်ကိုပြန်ပြီးတော့ကြည့်ကြအောင်လုံနေပြီတဲ့နေပေါင်း2600ကျော်ကျော်လောက်ပါဒီနေ့ခေတ်အခေါ်ဆိုလို့ရှိရင်တော့နေပေါင်းနိုင်တာပေါ့ဗျာရှစ်ခေတ်အခေါ်ကတော့တပ်ပြီလောက်ဒီလို့ခေါ်ပါပါတိပါတပိလာဝတိတပိလာဝတိလို့ခေါ်တဲ့အဲ့ဒီနိဗ္ဗာန်နဲ့
ုတ်ချုပ်ဆူဆံသူကသုတ်တော်တနာမင်းသုတ်တော်တနာမင်းရဲ့မိဖုရားကပိရိမဟာမာယာဒေဝီလို့ခေါ်တယ်။အဲ့ဒီမဟာမာယာဒေဝီနဲ့သုတ်တော်တနာမင်းတို့ထိညာလက်ဆက်ပြီးရမှာပါမပါပါဘူးသုတ်တော်တနာနဲ့မပါဘူး58မိနစ်ကြာမှာမေတ္တာမာယာအားဖောက်ပါလေအဲ့ဖောက်နေတဲ့ကားကဘယ်လိုလဲဆိုသူခရအလောင်းပိတ်တတ်မင်းမဖြစ်ပါဘူးဘယ်လိုပါလဲဖိတ်တတ်မင်းမတဲ့ကြာဘူးနေကြာမှာကြာဘူးပြီးတော့ပြန်ပြောတာနော်ဘုရားဘာသာရေးမှာဘုဒ္ဓဝင်အကြောင်းအရာတွေကိုဖတ်ကြည့်မယ်ဆိုရင်တန်ပါတယ်သို့တော်လည်းအဲ့ဒီကြာဘူးပြီးတဲ့ပုဂ္ဂိုလ်ကိုဒီနေ့ဥစဉ်တို့ကပို့ပို့ပြီးတော့အဲ့ဒီစိတ်ထဲမှာရှင်းမအောင်ရှင်းနေပြီးတော့ပေါ်သွားမှာဖြစ်တယ်ဒီတော့ကအဲ့ဖိတ်တဲ့မင်းမသည်သူ့ဖတ်မဲ့တော့အစ်ချစ်ရှာလုံးမောရာမသူ့ဘသူ့ရာမဆိုတဲ့ရှင်မန်းသုံးဆောင်နဲ့ကြီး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 ခဏခဏသာဝနာနာထားပါအစိတ်ဆောင်နဲ့အရွယ်ကိုရောက်လာတဲ့အခါဒေဝဒဟကြည့်ရှင်ဘယင်တုတ်ဘဟုတ်ကမင်းရဲ့သမီးတော်ရတော်တော်နဲ့ထိညာလက်ဆက်ပေးပါလေထိညာလက်ဆက်ပြီးတဲ့အချိန်မှာကျတော့ချင်းမအစိရပါဖတ်သမဲတော့လွယ်အပ်လို့ချင်းမအစိရကိုခံစားကြတာကဘယ်နှစ်ကြာလဲဆို73နှစ်တယ်ဘယ်နှစ်များပါလဲနော်73နှစ်နဲ့76နှစ်ပေါင်းကြည့်ဘယ်လောက်ရှိလဲ76နှစ်အဲ့ဒီ76နှစ်အရွယ်ရောက်တဲ့အချိန်မှာကြတော့ဟိုက်တတ်မင်းမဘာလို့တွေ့မြင်မလဲသူအုတ်ဒုနာသူဒေယဟံဆိုတဲ့နမိတ်ကြီးလေးပါကိုမြင်တွေ့ရအဲ့ဒီအုတ်ဒုနာသူဒေယဟံဆိုတဲ့နမိတ်ကြီးလေးပါကိုမြင်တွေ့တဲ့ချိန်ခါကာလသူဘုရားလောင်းလျာပိဋကတမင်းမရဲ့စိတ်ချမ်းမှာသူအုတ်ဒုနာသူဒေတွေ့မြင်ရတော့တောင်ဝေကညာအကြည့်အကျဉ်းဖြစ်သွားအဲ့ဒီတောင်ဝေကညာအကြည့်အကျဉ်းဖြစ်သွားပြီးတဲ့နောက်ဘဝမှာထောက်တီးရမိတွေ့ရမရတော့ဘူးပဲစိတ်ထဲမှာဒီမျိုးတည်းခံစားသွားဘဝဟာဘာမှအတိတ်ပဲမရှိသလိုမျိုးခံစားဒီနေ့တော့အဲ့ဒီအတလို့ဖြစ်နေတဲ့အချိန်ခါကာလမှာပဲဒီပင်ကြီးအောက်မှာတဘာဝတိတရားကျင့်နေတဲ့ပုရောတဘာကိုပြင်းရတဲ့အခါဘဝရဲ့ထောက်တီးရာမိတွေရာအကူရာရသလိုမျိုးခံစားလိုက်ရတဲ့တွင်မန္တကရိကုဇေနခုနခုနဲ့ဝါဆိုလာပြည့်တင်းလာနေညဘန်းဖွန်ရအချိန်ခါကာလမှာသနအမတ်ကိုခေါ်ပြီးတော့သံဃိကမိကိုရှိပြီးတော့မှနော်မာမေကန်းကိုတစ်ဖက်ကိုရောက်တော်ထွက်တော်မူခဲ့ပါတယ်။ဘုရားလောင်းမြာကိုကြည့်မယ်ဆိုရင်လောကီစီစဉ်အမိအချင်းသူ့မှာအပြစ်ဆုံးရှိပါလေ။ဘာမှလိုလေသေးမရှိပါဘူး။ဘာဝမှာပဲမင်းမှမဆိုင်ရဘူးသေးတဲ့ရာမဒုဗ္ဗသူရမဆိုတဲ့ရှင်နန်းသုံးဆောင်ကြီးလည်းပိန်ဆိုင်ထားတယ်။မိမိမှာဘာဝမှာဘယ်သူမှရှင်လို့သူ့လို့မရနိုင်တဲ့ဘာမှာအချောဆုံးအလအဆုံးဆိုတဲ့အလမဲလဲသူပိန်ဆိုင်ထားတယ်။ရတော်တော်ဘာဝမှာအချောအလအဆုံးတယ်။သူမှဇနီးမယရှိဖြစ်ရမယတဲ့ယေဒနာပြည့်စုံမယတဲ့သင်္ခါလိလဥပ္ပန္နဂုဏရိကဆိုတဲ့ဖြစ်ဦးကြီးလေးလုံးနဲ့ပြိုင်ဆိုင်ထားတယ်။ချိန်ရနေအပ်ကြည့်မယ်ဆိုရင်နေရှင်နေရှင်သူ့ရဲ့ပဝန်းကျင်မှာပြည့်စုံလုံးကျွေးနေကြတယ်။ယောက်ချားမပါဘဲနဲ့အမျိုးသမီးကြီးကြီးဘလောက်ရှိသလဲဆိုမှပေါင်းရှိ။ဒါဆိုအချမ်းညာမဲသလားမြားမလားမြတ်စွာဘုရားအချွန်ရံမြေနဲ့ရှိစဉ်အပြည့်ရှိပြီမလို့ဘဝရဲ့မှာလောဘဒေါသမောဟမာနဒိဋ္ဌိအစရှိတဲ့ကိလေသာအညစ်ကြေးတွေနဲ့ဝန်ဖုံးပြီးတော့နေရတဲ့ဘဝဟာလွတ်လပ်မှုမရှိဘူးခြင်းကြောင့်အချောင်းချောင်းနောက်အိမ်ထဲမှာနေရတာနဲ့အလားတလားတူတယ်ဘုရားအလောင်းရဲ့စိတ်ကူးပိတ်ပေါင်းမယ်နော်မင်းစည်းစိမ်အပြည့်ခံစားဖြင့်ရှိနေပေမဲ့လို့မင်းစည်းစိမ်ဒီဘာနဲ့ရောပြွန်နေသလဲဆိုအာကုသူတိတာရယ်ရောပြွန်နေဘာနဲ့ရောပြွန်နေတာလဲအ
ဘာကုသူတွေကြီးရတာတွေနဲ့ရိုးပွန်းနေဘုသူရှင်ကိုဘုသူရှင်ကလောကမရှိဘူးတောတော်မရှိဘူးမောဟောင်းမရှိဘူးလားဒီဘုရားလောင်းပေမဲ့လို့ဘုရားလောင်းတဲ့ဘုသူရှင်ဆိုတော့ဘုသူရှင်မှန်တယ်ဟာလောဘတောတာမောဟမာနဒိဋ္ဌိဆိုတာဒီရှိနေကြအောင်ပါလေနော်အဲ့ဒီလောဘဒေါသမောဟမာနတိတ်ချိဆိုတဲ့ဒီကတရားရှိနေသေးတယ်ဘဝမှာအတော်မှမငြိမ်းချမ်းဘူးတို့ဖရအလောင်းသိနေတယ်နော်ဒါနဲ့ငြိမ်းချမ်းမှုဆိုတဲ့ဘဝအန္တန်ကိုရောက်အောင်ငါတွေ့အောင်ရှမ်းမယ်ဆိုပြီးတော့ခြင်းစွန်းနာစွန်းပါစွန်းမရစွန်းရှိဝဥစ္စာအလောင်းစွန်းသိဉ္စီကြီးကဆုံးပြီးတော့မှတော့ထက်ချပါလေ။တော့ထက်တဲ့အချိန်မှာကျတော့အဲ့ဒီဘယ်တော့ကိုထက်ကလေးပုရုဝေလဒေါ်လို့ခေါ်တာ။ဘာတော့ပါလဲ။ပုရုဝေလဒေါ်ပုရုဝေလဒေါ်ဥစ္စာတို့ဘလောမဆေရတော့ပဲရှိပါသေးတယ်။ဥစ္စာတို့ဘုဒ္ဓကာယနဲ့ကျမ်းလာ။ဘယ်တော့ကရစရိယာကျင့်တဲ့တောင်းဥစ္စာတို့ကိုယ်တိုင်ရောက်တယ်အတပရစရိယာချင်းနဲ့တောင်းသူအတွင်းထဲမှာတခါတည်းမိုးလေးလအချင်းသာကလာမှာမိုးရွာတဲ့အခါကျတော့သူထဲမှာတရားကျင့်သုံးတာမိုးမြွာမှုဆိုရင်တော့အပြင်ဘက်မှာကျင့်သုံးတယ်ဘင်းရနိုင်ငံတဝန်းလုံးမှာကြီးကြီးကျယ်ကျယ်တောင်းဆိုတော့ကုရုဝေလတောင်းနဲ့ရစကျူပောင်းဦးကျမှာရှိတယ်တောင်းငါးလုံးအဲ့ဒါပဲရှိကျမ်းမြတ်နေခြင်းနေကြည့်လို့အမြဲတမ်းဒီတော့တို့ဘုရားလောင်းရပြီအဲ့ဘုရူဝေလတော်မှာတော့ထပ်ပြီးပါလောက်တာလဲလို့မေးစံပင်နာကိုစံဖို့တော့ထပ်တော့ထပ်တာပါတယ်လေစံပင်နာစံဖို့တော့ထပ်အခုစံပြီးပြီစံပြီးပြီဆိုတော့တို့မျက်စိနဲ့ကြည့်တော့ဗျာသာဇုံမြတ်ဆုံးခြင်းဆုံးနာဆုံးဇိဝဥစ္စာပါအကုန်ဆုံးသိမ့်ပြီးပါစံလိုက်တော့ကျုံစီရပါကြံသေးတယ်ဘာမှမကြံဘူးဟုတ်လားမိမ့်တော့သစာဗလာရီတော်မှာဝှစ်စင်လာတယ်မိမ့်တော့သစာဗလာရီတော်မှာဆန္ဒအမတ်ကိုဒိဋ္ဌိကိုယူပြန်ခိုင်းတာသူ့မှာပဋိက္ခာရဗမာကြီးကလည်းဆက်ကတ်တဲ့ကြာသင်္ကန်းကိုရှင်းနှံပြီးတော့မှကုရုဝေလတော်ဖတ်သွားတယ်တမာရီကြီးတော့ထပ်သွားတော့သူ့လက်ထဲမှာတည်ရှိဥစ္စာပလာမရှိပဲဘာမှမရှိအလုံးစုံလိုက်ဒီသူအနေနဲ့ကြည့်ရင်ဘာမှစောင့်စရာမကြံဘူးဒါပေမဲ့ဘုရားအလောင်းမျက်စိနဲ့ကြည့်ရင်တော့စောင့်စရာအကြီးကြီးကြံနေတယ်အဲ့ဒါကဘာလဲဆိုကြီးလေတာဘာလဲစောစောနဲ့တော့ပြောခဲ့တဲ့လောဘဒေါသမောဟမာနတိတိဆိုတဲ့ကြီးလေတာလေအဲ့ဒီကြီးလေတာအတွင်းထဲမှာစောင့်စရာကြံနေအဲ့တော့ဒီကိလေသာတွေငါဆုံးမယ်ဆောသောကပြောခဲ့တယ်ပိတုကပညာရှင်တို့ဟာမလို့အပ်တဲ့အစိတ်ပိလေးတွေထိထူပြီးတော့ထဲရှမ်းနိုင်ပါမှာအဲ့ဒါဘာဖြစ်ကလေးကျန်တဲ့အစိတ်ပိလေးတွေပုံပေါ်လာဟောဗလာမဟုတ်လားအခုလည်းသူနည်းသူဆိုဒီပေါ်ကိုချစ်ချက်အောင်မွန်ချနောက်ပူလောင်အောင်ရှုပ်ခွေးအောင်သမစင်နောက်ရှိနေတတ်တဲ့အတင်းနဲ့ကပြိတာတရားစိုးတို့ဖဲထုံနေတဲ့ဆောင်းအားရှိမှဉာဏ်ချရေးပုံစံပေါ်လာတယ်။ဘုရားလောင်းရအဲ့ဒါပြီးပြီနော်။အဲ့ဒီတော့ဘုရဝေလဒုံးမှာသုံးဘုရားလောင်းရခြင်းခြင်းပြီးအောင်ဆုံးတိတ်ဆုံးအညာနိုင်ငံမှာဒုဗုဒ္ဓဘွဲ့တော်မူတဲ့အချိန်ကကာလမှာဆိုရင်တိဝါကလောင်းဘလောက်ရှိကလေးတထောင်ကျော်ရှိတယ်။ဘောက်ရှိနေ။ပြည့်ရှိနေတဲ့ဟဲ့ဗျ။ဦးဇင်းတို့ဘာလို့ဒီရောက်တဲ့အခါကျတော့ဂျင်းဘူးကြီးအမှုမပါဘူးဖလာကူဒီဒီတိုင်းပဲသွားတယ်။အဲ့လိုတွေ့ရတယ်နော်။အဲ့ဒါလည်းသူတို့အယူနဲ့သူတို့အချက်နဲ့ဟုတ်လား။သူမျက်စိနဲ့တော့ကြည့်လို့မရဘူးပေါ့။ဟုတ်သူတို့ဘာသာဝင်ကြတော့အဲ့ဒါဂျီလူရိုက်ဖြစ်ဖြစ်နေမှာဟုတ်လားဒူးလေနင်းနေမှဒူးအဲ့တော့ဒုက္ခရှင်ကဘလုံးမဂျီလူမရတာအမှန်အဲ
အဝတ်မှာပါလာမတ်ကြီးဆိုတော့တရိတ်ဆန်တဲ့အောင်ကြောင့်ဖူးလာဟုတ်လားအဲ့တော့အဲ့လိုအချင်းကြီးနဲ့အညံ့နေတာမှာဒီနေ့ချစ်တာကိုရှိသေးတာတို့ကပွင့်တော်မူတဲ့အချိန်ဟာမပွင့်မီအချိန်ဟာပါလာမှာဆိုရင်လူတော်ကဘဝလူငင်းချမ်းသာခွင့်ရဖို့ဆိုပြီးတော့ရှားနေနေချာသူချင်းရသူရှာကိုချင်းရကိုရှာတော့သူစိတ်ကူးတယ်သူစိတ်ကူးတယ်ရှားနေချာတွေ့သလားဆိုတော့လေပြည်ပြည်နဲ့မတွေ့ကြဘူးဆက်အခုတို့ဘုရားလောင်တော့ထွက်လာတယ်အဲ့ဒီနောက်ကိုလိုက်ပြီးကြင်ကြည့်တယ်ကြင်ကြည့်တဲ့အချိန်ကကျတော့တခါပြန်ရတော့အဲ့ဒီမှာဘလို့ကြင်လိုက်စတော့ခေတာပြီးတော့ကြင်အဲ့ဒီလိုလေးတစ်ခေါက်စားစားပြီးတော့ချောင်းလာလုံးလုံးတင်ပလင်ခွင့်မဖြစ်ပဲနဲ့ဒီလိုချင်ပြီးတော့ကြင်ပါမန်လူစမတေလို့ပြန်ပါသူဘုရားလောင်းတော့ပရမီပြည်ပြီးတဲ့ပုဂ္ဂိုလ်ဖြစ်တော့၄၆လထင်ပေမဲ့လို့သူဘုရားလောင်းတော့ဒီတော့မသိဒါပေမဲ့လို့အစအစ်နဲ့ဟောင်းကြောင်းနေတာမရှိလို့ဘယူတော့အရင်တင်ပြီးတော့ပိုက်ဆွေပြီးတော့စမ်းကြည့်လိုက်ကြိုးယူစမ်းကြည့်တယ်ဟောင်းရဘလို့ဖြစ်သွားတယ်လဲဆိုဘူဘီလူနေလန်းထားတယ်လို့ဖြစ်သွားတယ်သူဘုရားလောင်းကကဘာပေါ်မှာအချောဆုံးအလားဆုံးသူပဲသောသောအစာအာဟာရမမိဝဲတော့တဲ့အခါကျတော့အသားကြီးပြန်နှမ်းနှမ်းနဲ့ကြောက်ချင်ဒီလိုဖြစ်သွားတယ်အဲ့ဒါလောက်ကြည့်တာကြည့်ခါပြန်ဆောင်ခါမှာရင်ချင်းကြည့်မေဘူးဘူးနေကြတော့လည်းပဲမထစရန်တက်ပဲဟောက်မှာဒီရင်ချင်းကြည့်ကျင်းလို့လူရည်ဒီရောက်တဲ့မေဘူးတဲ့လေတိတ်ဒီရင်ပဲချင်းကြည့်မိုးခါရောက်လာတယ်မြေဒီသူ့ပင်တွေကနေပြီးတော့မြတ်ပင်လေးတွေအသားတွေကိုထုတ်ပေါက်ပြီးတော့ဝင်သွားဒီလိုချင်းကျင့်တယ်။ပါမန်လူကျင့်နေမှာလားမကျင့်နဲ့ဒီအသားတွေအသားတွေဆိုလို့ရှိရင်လည်းမြေကြီးနဲ့တာပြီးတော့ဆွေးသွားတဲ့အနေထားပဲရောက်သွား။ဘုလောက်လေးတော့စားသွားတဲ့ချင်းကျင့်တာ။အော်ဆက်ပါနော်။ကျင့်မှာအလုံးတင်းချမ်းလို့အဲ့ဒီကျင်းကျင်းကျင်းချင်းဆောင်းရဲကထင်နေတဲ့အဲ့ဒီမှာနေကြကြလေးတိတ်တိတ်လေးဘူးဘူးမိုးရွာရွာထင်ရမ်းမယ်မထသမမရှိတဲ့ကျင်းနေအဆောင်းကကျင်းတယ်ပေါ့ဗျာနောက်ကျမှအဲ့ကလေးကျင်းပြီးတော့အဆောင်းကခံပြီးတော့ကျင်းတဲ့ကျင်းအဆောင်းကကျင်းပြီးလို့ဖယားဖြစ်မလာပါဘူး၆နှစ်ပြီးသွားဘယ်နှနှစ်ပြီးသွားတာလဲ၆နှစ်ပြီးသွား၆နှစ်ပြီးသွားအတွင်းထဲမှာလောဘဆိုတဲ့ဒိဋ္ဌိကလည်းယုံမလို့သောတာဆိုတဲ့ဒိဋ္ဌိကလည်းနေမလို့မောဟဆိုတဲ့ဒိဋ္ဌိကလည်းအာမလို့လောဘဒေါသမောဟဒိဋ္ဌိကလည်းရှင်နေပြီရှိတယ်။ဒါဆိုဒီကျင့်နည်းမမှန်လို့ပဲဆိုတာသိ။ဉာဏ်လောဘညာအထုတ်ကြတဲ့သူတော်စင်တို့မိမိတရားစွန့်ပြီးဘလောက်တက်ကလေးဆိုတာဒိဋ္ဌိကသူ့ဘာနဲ့သိရမှာလဲ။ဘုလားမိမိတရားဆွင့်တက်တယ်ဆိုရင်ဒီနေ့တာတတိယနေ့ပါဘယ်နော်တရားဆွင့်မတက်ဘူးဆိုရင်ဒီနေ့တာလောဘဒေါသမောဟရောမမောအာမမောသူ့ဖယားလောင်းလာနေပြီးတော့ရှင်ချင်းကြည့်ရှင်ချင်းကြည့်လိုက်တဲ့ချိန်မှာကျတော့ဒီနေ့တာလျော့ပန်းသွားခြင်းမရှိရတာဘာကျင့်နေနေဒီမှန်ကန်နဲ့ကျင့်နေမဟုတ်ဘူးမိုင်းနဲ့ကျင်းနေပဲရှိမှာပဲပြီးသွားတယ်နော်အဲ့ဒီအချိန်မှာဒုဗ္ဗဒလောင်းလျာမန်ကန်နဲ့နီလန်းကိုဖြတ်ပြီးတော့ရှာအခုကျင်းနေနေကတော့အင်းရဲ့မင်းသားမှာပိတ်ခစားနေတဲ့အတ္တတိလာမထန်နုယောကကျင်းနေပြောစမ်းမအောင်ပါနဲ့နော်အတ္တတိလာမထန်နုယောကမမီမာတော့ဟောပါဦးနော်အမမီတော်မြတ်မလူဝဲမှာပါဆိုပို့ပို့ကိုပင်ပန်းအောင်ကျင့်နေကြည့်ပြောစမ်းပါတယ်နော်ပို့ပို့ကိုပင်ပန်းအောင်ကျင့်နေအဲ့ဒီအချင်းကြီးတစ်ခါအဆုံးရောက်တဲ့ခြင်းနဲ့အဆုံးရောက်တာနဲ့အဲ့ဒီအဆုံးရောက်တဲ့ဆိုတော့လက်ဝဲလမ်းစဉ်လက်ရလမ်းစဉ်လို့ရှိတဲ့အချင်းမှာအဲ့ဒါလက်ရလမ်းလမ်းလွဲပဲအဲ့ဒီလမ်းစဉ်ဘုရားလောင်းနဲ့အဲ့ဒီလမ်းလွဲဆိုတဲ့ဟာကိုတီးပြီးရတာ။ဘာလို့ရှင်နန်းသုံးဆောင်မှပြုတော့ကညာဘောမကောင်းအချမ်းရနဲ့ကျင်းစီစဉ်ကြည့်ကိုခံစားကြတာ
ပါမဒုက္ခလေးကမူယောကမန်းရှင်းတိယံရှင်ဒီလည်းပဲလမ်းလွဲဖြစ်လို့တော့ထွက်တော့တဲ့ရောက်တဲ့ခါကျတော့လမ်းလွဲကိုကျင့်မိတယ်ဒါကြောင့်မလို့အဲ့ဒီလမ်းလွဲကိုရှောင်ပါပြီးတော့အတ္တသီလမထာမူယောကလမ်းနဲ့ကာမဒုက္ခလေးကမူယောကလမ်းထိုလမ်းရှင်နှစ်ခုရဲ့အလယ်မှာလမ်းကြောင်းတစ်ခုတော့ရှိရတယ်အဲ့လမ်းကဘာလမ်းလဲဆိုမေစီမာပတိပတာပြောကြမလားမေစီမာပတိပတာမေစီမာပတိပတာဒါကစာလုံးလေးပြနော်မြန်မာလိုပြောရင်နော်အလယ်မှာလမ်းမှာလေလယ်ဝဲမှာလမ်းစဉ်တစ်ခုလယ်ယာမှာလမ်းစဉ်တစ်ခုလယ်ဝဲလယ်ယာရဲ့ကြားထဲမှာဘုမေတ္တစနစ်တဲ့ပတ္တုအခုမိမမပါဝင်နဲ့ပြိလိုက်တာကဘာလဲမရှိမှပြိတာအလယ်လမ်းနဲ့အဲ့ဒီအလယ်လမ်းကျင့်စဉ်ကဘာလဲဆိုမဲ့ရှင်းပါအရှင်းပါပါလေမဲ့ရှင်းပါမဲ့ရှင်းပါဆိုတာသမာဓိချင်းအမတ်ငါမသမာဝယမသမာဝါစာသမာကမ္မန္တသမာအစီဝသမာဝယမသမာပတိသမာသမာဓိအနေလုံးရှိတယ်အဲ့ဒီနိလအသိမရှိမှပฏิပဒနိလအသိကျင့်တော့မယ်ဆိုအာလူကလေးလို့မေးသမာဓိလို့အာလူတာလည်းပြန်သမာဓိလို့သမာဓိရှိဖို့ရအတွက်ဘာလို့အပ်တယ်လဲခန္ဓာကိုယ်ကြံ့ခံစွာအပ်လို့လေသမာဓိရှိဖို့ဘာလို့အပ်တာလဲခန္ဓာကိုယ်ကြံ့ခင်မှုဆွမ်းအားလို့အဲ့ဒီခန္ဓာကိုယ်ကြံ့ခင်မှုဆွမ်းအားဖြစ်ဖို့အတွက်ဘာလို့အပ်တယ်လဲဆိုရင်အဟာရလို့ပါတယ်ဘာလို့အပ်ကြလဲညာသတ္တိဘက်ကအဟာရချီးကြီးကလို့ဆိုတာကိုတတဝအလုံးမှာဒီအဟာရပေါ်မှာဒီရရဲ့နေရအဟာရမရှိဘူးဆိုရင်တတဝရရှင်ပန်ဖြစ်မရနိုင်ဘူးဒါကြောင့်ခန္ဓာကိုယ်ချန့်ခင်မှုဆွမ်းအားရှိဖို့ဆိုတာလည်းပဲအဟာရတွေကိုလုအပ်တဲ့အတိုင်းအတာဖြစ်အများများတက်တာမိဝဲသုံးဆွဲပြရမယ်ဆိုတာဘုရားလောင်းသိမြင်တော်မူတဲ့အတွက်အဲ့ဒီမိရဆပြီးတော့ဆုံးဖြတ်ချက်ချမ်းပြီးတော့သူဘုရားလောင်းရတိတ်တတမင်းမသင်္ကန်းကိုကြည့်မယ်ဘယ်ကိုဆုံးမကြွတယ်လဲသီနာမိကုံဆုံးမကြွတာဘယ်ကြွတာလဲဒီနေ့မျိုးဆုံးကကြွတဲ့ခံမှာသူစားတာဆိုတဲ့တတိသမီးတယောက်ကနေပြီးတော့ဆုံးမကြမယ်လို့ဆုံးဖြတ်လိုက်တဲ့ခံသူစားတာဆိုတဲ့တတိသမီးကနေပြီးတော့ခန္ဓာနှုတ်ဆန်းကိုလာပြီးတော့လူတန်းပါလေ။မြတ်ဗုဒ္ဓကြီးအဲ့ဒီခန္ဓာနှုတ်ဆန်းကို၄၉လောက်တိုင်တိုင်ဖုံးပေးပါ။ဘယ်မှာလောက်လဲ၄၉လောက်ပါပဲ။သူတက္ကရာကနေဘယ်မှာလောက်စားတော့လဲ။မလုံဆောင်ပြီးနေတယ်မဆန်းတာသူတည်းသတိမထားလိုက်တယ်နော်ဘုရားကတော့49လောက်တယ်ဗျာအမောက်တိကျစိကံတိုက်ရှိတယ်သူဘုရားနော်ဘယ်သူလောက်တယ်အမတမဲကတော့မလုံဘူးသူစင်းတို့တို့တကာတော့မြေကလေးဆားလာတယ်သမီးတစ်ခါဆားပဏလောင်ကျုံးမတည်ဘူးတည်မိတွေဆားနေတာလေနော်ဘုရားတည်ဘူးသူဘုရားတော့လိုက်တိချတယ်ဗျာဘုရားလောင်းတယ်ဘုရားမဖြစ်သေးပါဘူးအလောင်းမြတ်ပဲဖြစ်တယ်။အဲလိုအလောင်းမြတ်သိစိတ်ကံကြာတိကျအိချာဒီလိုပဲလောကမှာအတိဉာဏ်ရှိတဲ့လူဖုန်ကျွတ်တုတ်တယ်မဲ့ပုဂ္ဂိုလ်မှန်မများစိတ်ကံရှိရစိတ်ကံရှိမှတုတ်တယ်ဟုတ်လားစိတ်ကံရှိတယ်တုတ်တယ်ဟုတ်လားတုတ်တယ်တုတ်တဲ့ချင်းပါစိတ်ကံနဲ့ထိုင်တယ်ကနော်ရှိရဲ့ကံရှိဆိုတာကိုဒီနေ့ဘလုံးကံနဲ့ဘလုံးသမားတွေတော့ပြီမှာမဟုတ်ဘလုံးကြည့်ရင်ရောက်ပိုင်းအဲ့ဒါဘလုံးမကိုလည်းမရနိုင်တော့ဟုတ်လားကံလည်းမဖြစ်တော့ဘူးလေဒီအဲ့ဒါရှိတာကအပြင်ရောက်မပေါ့အပြင်ရောက်မပေါ့အောင်လည်းမကံအောင်ရှိတာကအဲ့ဒါရှိရောဒီနေ့ကျင်သူ့အိမ်ကိုအိမ်မှာခြံစည်းရိုးတွေဝိုင်းနေမှာမဟုတ်လားအချက်တပါတော့အကောင်ဘလုံးလေးအဒီကင်တခုတည်းများရေမဝင်အောင်ဆိုပြီးတော့အဲစီတာတာနောက်ရှက်မဖြစ်တော့ဗျာလုံချောင်းဆိုပြီးတော့စီတာတာနော်အ
အဲ့ဒီလိုပါပဲသမီးမိဘမှာလည်းစီးဆိုတာရှိတယ်သူစီးတယ်သူရှိတယ်ဟေးနောက်တစ်ခုကလည်းကံအဲ့ဒီကံဆိုတာကြီးကြီးကိုဟိုဘက်ဒီဘက်ကြံ့ကျင်းမှောင်ထိမ့်ပေးတာကံမော်လားအဲ့ဒါကံပဲပမာစကလုံးတိုက်ထုံးတာကစီးနဲ့ကံနဲ့မလုံးပေါင်းလိုက်တော့စီးကံဟောစီကံဆိုတာစနစ်တကျအတုံးချတာကိုစီကံလို့ခေါ်တာအဲဒီတော့စနစ်တကျအတုံးချတာကိုစီကံသူဘုရားစီကံရှိတယ်လားမရှိဘူးရှိပါတယ်သူကြည့်ဟောသူဘုရားလောင်းမရသူစောသားတာကောင်းမှအမှတ်တမဲမစားအမှတ်နဲ့တည်တည်စကြဘယ်နှလုံးစားပြီဘယ်နှလုံးစားပြီဒီလိုမှတ်လေးစင်နဲ့ကိုလောက်ပါဒီကုလတို့ကတော့မကုန်ဘူးကုစားတော့အဆုံးကုန်စားကြည့်တယ်နတ်ဆန်နဲ့ဘာလို့အလုံးသုံးစီပဲကုန်ဒါအမြဲတမ်းတော့မအောင်မိမှနဲ့မိနေတဲ့အချိန်တော့နေတာမဟုတ်ဘူးနော်တစ်ခါကြံမှမမိတာပါအူကြီးနဲ့အလိုလိုဆိုပြီးတော့အချိန်နဲ့ကြည့်မနေဘူးဟုတ်လားအလုံးသုံးနတ်ဆန်နဲ့ဘာလို့အလုံးသုံးစီအလောက်ပဲကုန်ပြီနည်းဘုရားလုံးလည်းကတော့မစားမနေတာဘလို့ဒီလုံးကချောင်းနေအလိုက်ရှင်တော့တခါကြီးရှင်တော့ပြောမနေတော့နဲ့အဲ့ဒါဟိုတတိဥကတော့ချောမှာနော်အဲ့တော့တုဘုဒ္ဓလောင်းလည်းကနေပြီးတော့လင်းစင်နဲ့ကိုယ်လက်တင်တင်ဖုံးပေးပြီးတဲ့နောက်မဟာသက်ရတရားသုံးခုနဲ့အစုံမဆန်းတစင်းနဲ့လေးရက်ရောက်လာတဲ့အချိန်အခုဘုဒ္ဓခါရဆိုတဲ့ဖယောဘုရားကိုငါသွားရှိနေကြတယ်ဘာရောက်နေကြတယ်မဟာဗုဒ္ဓပင်ကြီးမဟာဗုဒ္ဓစီကြီးအဲ့ဒီမဟာဗုဒ္ဓစီကြီးနဲ့တက်ပြီးတော့ရှိနေတဲ့မဟာဗုဒ္ဓအဲ့ဒီမဟာဗုဒ္ဓပင်ကြီးရဲ့အောက်သုဘုဒ္ဓလောင်းညသည်ဘုရားမဖြစ်သမျှငါမထတော်ဘူးဆိုပြီးတော့အဲ့ဒီနေရာမှာပဲချိန်ပြီးတော့ကျင့်မိလန်းနေစိတ်ကနေအဟာရညတာပြီးတော့စိတ်ကအတိတ်ကျင့်မိမအတိတ်ချက်ပါနေလဲလို့မေးရင်မရှိမှဖြစ်တာမိပါနေပါလေမရှိမှပြိပဒါမိအတိတ်ချက်ဘယ်ဆက်ကျင်မလဲဆိုဝင်လေဖက်တွေကစပြီးတော့ကျင်ဘယ်ဆက်ကျင်တာလဲစာလုံးပြောရင်တော့အာနာပါနာပါတယ်ဒါကတော့အာနာပါနာအာနာပါနာအာနာပါနာကိုရှိချမ်းအနာဂနာဘုရားရဲ့နေပဲဘုရားကိုယ်ရင်ရှုပါ့နေဒီနေ့မြန်မာနိုင်ငံမှာကမ္မထမ်းနေကမ္မထမ်းတဲ့ကြီးသွားပြီးတော့ဝင်ရတဲ့အခါကျတော့ဝင်ရဖြစ်နေပဲအများဆုံးရှုတယ်ဟုတ်ကလားမဟုတ်လားဒီအဲ့ဒါဘုရားနေရတော့ဝင်ရဖြစ်နေရနေပြီးတော့စတင်ပြီးတော့ရှုမှတ်တယ်အရှုမှတ်လိုက်တဲ့အချိန်ခါကာလကျတော့ဝင်ရဖြစ်နေကိုဝင်မှန်းသိထမှန်းသိပတိလေးတက်ပြီးတော့ခယူလေးဆက်ခယူဆက်ပြီးတော့ဝင်လေးထွက်လေးနာသီးကြလေးမှာဝင်ဝင်သားမှာတည်ထွက်လေးကိုဖဲဖက်သားမှာတည်ရဘာလို့ကမှလဲတည်ရကျောဆန်းပါလေနော်ဘောင်ပြီးရမှာလဲဝင်လေးနဲ့ထွက်လေးကိုတည်ရဝင်လေးနဲ့ထွက်လေးကိုတည်ပြီးတည်တဲ့ချိန်ခါကာလမှာအတိလေးမြင်ဘူးဒီနေရာမှာအတိဒီညာအတိမဟုတ်သေးဘူးသတိအတိညာသာရှိပါသေးတယ်။ဘာအတိလေးရှိသေးသတိသိတယ်ကဗတိလေးရှိသေးဘယ်လိုထွက်လို့သိတာဗတိလေးရှိအဲ့ဒီသတိကိုဆွဆွမြင်မြင်ကပ်နေဖို့ဆိုတာအမြဲတမ်းသိနေဖို့ဆိုတာဘာလို့လဲဆိုဝိရိယလိုတယ်ဘာလို့ရတာလဲဝိရိယဝိရိယဆိုတာကအဲ့ဒီမှာဂယုစိုက်တာဘာလို့တာလဲဂယုစိုက်ဝင်လေနဲ့ထွက်လေပေါ်မှာအတိလေးကပ်ပြီးတော့မှနေအောင်ဂယုစိုက်တာဂယုစိုက်ထားတယ်ဆိုလို့ရှိရင်အတိမြင်လားအတိမြင်လားရင်မပြေးရဒီအဲ့ဒီအတိလုံရင်းလုံရင်းနဲ့အဲ့ဒီအတိညာလာပြီဆိုတဲ့အချိန်ကကြတော့ဘာဖြစ်တာလဲလို့ဆိုအမဒိဆိုတာဖြစ်ပေါ်လာဘာဖြစ်ပေါ်လာတာလဲသမာဓိသမာဓိဆိုတာတတိနဲ့ဝိရိယတို့ရဲ့ဆော့အားကြောင့်နောက်တူးသိဖြစ်ပေါ်လာတဲ့အရာဖြစ်ပါတယ်။
တော့တတိနဲ့ဝိရိယစံအားတွေမြင့်လာရင်သမာဓိဆိုတာဖြစ်ပေါ်လာသမာဓိဖြစ်ပေါ်လာတဲ့အချိန်မှာခန္ဓာကိုကြည့်လိုက်တဲ့အချိန်ရုပ်ဆိုတဲ့သဘောတွေကိုလည်းပဲမြင်ရဉာဏ်နာမ်ဆိုတဲ့သဘောကိုလည်းမြင်ရခန္ဓာ၅ပါးနဲ့ဖွဲ့ချပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ရူပခန္ဓာပြောင်းလဲဖောက်ပြန်တတ်တဲ့သဘောတရားတွေလည်းတွေ့သိမြင်လာနိုင်တယ်ဝိညာဉ်ခန္ဓာခံစားမှုသဘောတွေကိုလည်းပဲသိမြင်လာသင်္ခါရခန္ဓာမှတ်သားမှုသဘောတွေကိုလည်းသိမြင်လာသင်္ခါရခန္ဓာယုတ်ကြည်ဆင်ဆောင်မှုသဘောတရားတွေကိုလည်းရှင်းရှင်းလင်းလင်းသိမြင်လာအဲ့လိုသိမြင်လာတဲ့အချိန်ခါမှာဒီဒီကအကြောင်းဒီဒီကအကျိုးဒီဒီကအကြောင်းဒီဒီကအဆိုးဒီဒီကသမှုတရားဒီဒီကဒုက္ခဆိုပြီးတော့မှအဲ့လိုကွဲကွဲပြားပြားပိမ့်ပိမ့်ချာချာသိလို့မာသကရိတရား၃ခုနဲ့အဆုံးမဒီညာဥယျာအချိန်ခါကာလမှာပုတ်ပင်နိဝတ္တဘိညာဉ်သံခွန်ယံဘိအချိန်ခါကာလမှာဒိဗ္ဗစက္ခုဘိညာဉ်လိအာနိဘိအချိန်ခါကာလကြတော့အာသဝခယအဘိညာဉ်လို့အဲ့ဒီဝိစာသုံးပါးကိုထိုးထွင်းသိလို့သတိယူတာဘိရှင်ဖြစ်လို့ဖယားဆိုတာဖြစ်တော်မူပါလေ။ဘာဖြစ်သွားပါလဲ။ဖယား။ဘာဖြစ်သွားပြီလဲ။ဒီနေရာမှာဘုရားဖြစ်သွားတယ်ဆိုတာဖယားဖယားဆိုတာနဲ့ပတ်သက်ပြီးတို့ဒီနာဗရိတာဘောင်းသူတော်ကောင်းတို့အနေနဲ့နောက်ထမ်းမှာငယ်ကလေးကနေပြီးတော့ဖယားဆိုတာချမ်းအခုလေးပြီးနေရန်ချမ်းဘာလို့လဲဖယားဆိုတာဘာလို့ဖယားခေါ်တာလဲဒီလိုမေးကြည့်သူသူကိုယ်ပဲနည်းနည်းယုံတယ်ယုံတယ်ဝါဒီဝါဒတ်တယ်မဖြစ်ဘူးလားချက်ပဲဖယားဆိုတာအလုံးစုံအကုန်ပြီလို့ဖယားလို့ခေါ်ပါလေ။ဘာကြောင့်ဖယားလို့ခေါ်ပါလဲ။အလုံးစုံအကုန်ပြီလို့ဖယားမြန်မာလိုမတ်လို့လွယ်တယ်နော်။အလုံးစုံအကုန်ပြီလို့ဖယားအလုံးစုံလို့ပြောတဲ့အချက်မှာသတ္တလောကဩဃာကလောကသင်္ခါရလောကဆိုလောကသုံးပါးစလုံးကိုပြီအဲ့ဒီလောကထဲမှာလည်းပဲအပြင်လောကအတွင်းလောကလို့ရှိပါတယ်။ဒီလောကအတွင်းလောကဆိုတဲ့အတွင်းလောကတိဘုရားကလေအကုန်လုံးတိတယ်ပေါ့ဗျာ။ဘယ်လိုတိတာလဲ။ဘုံတိတယ်။ပြင်ပိုက်တာမှရှိတဲ့အရာအလုံးတိ။အတွင်းထဲမှာဒင်းအောင်နေတဲ့စိတ်စိတ်တိုင်းရောက်နေပါဒီပရမတ္ထဓမ္မသဘောအလုံးကိုတိတော်မူတယ်မြင်တော်ပါနဲ့တည်တယ်ဆိုတော့ညာနဲ့တည်ပါနဲ့တည်တာလဲအဲ့ညာကပါညာလဲပပိညုတာညာပြောသမားမှာပပိညုတာညာပပိညုတာပပအာလုံးညုတာကတည်တာအာလုံးတည်တာအကုန်တည်တာနော်အဲ့လိုတည်သွားတာဘာကြောင့်လို့ဒီလိုအကုန်လုံးတည်သွားသလဲလို့မေးခိလိတာအာလုံးပုံသွားလို့ပါအာလုံးပုံသွားသလဲခိလိတာဆိုတာလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စအခိတာအနုတ္တပဥပ္ပိသပါဠိမတယ်လေခိလိတာအဲ့ဒီခိလိတာအာလုံးကိစ္စသာဇင်သူစိတ်ကိုသူအဆုံးမရလိုက်ရအဆုံးရကိလေသာအလုံးကင်းစင်မှလည်းပုဂ္ဂိုလ်တို့မိမိစိတ်ကိုမိမိလိုသလိုပြုတင်လို့ရမိမိထားချင်တဲ့နေရာမှာထားလို့ရတယ်ကိလေသာမရှိတဲ့ပုဂ္ဂိုလ်ဟာဗာနေတော့မိမိစိတ်ကိုမိမိပြုတင်ခြင်းနဲ့ပြုတင်လို့မရလိုက်ရလားရသူတကယ်ရောရလားမရဘူးတရားနိုင်နေတော့ပူရော့ကြည့်ရစစလုံးကကလေးမှချွတ်ချွတ်ချချပူရကြည့်လို့တခါလေးဒီနေ့အမှန်မြောက်တော့ချက်ချက်ဆိုတဲ့အပောင်ရော့ပါအဲ့ဒါစင်ပူထားတဲ့အသိဉာဏ်ရလားဘာရှိလို့လဲရှိမှရှိတယ်ဟုတ်လားအဲ့ဒါကြောင့်ဒီပြည်လေးကမရှိရှိတယ်ဆိုတော့မတ်ကြောင့်ဒီမှာတင်ပေးလိုက်ပြီနော်ဟုတ်လားအဲ့တော့ဒါကိုယ်စိတ်ကိုအဆုံးညာအခါပြန်လောင်းဝိုင်းနေလေလမေးစကံနဲ့တုံ့ပြန်တုံ့ပြန်လောင်းနေ
စိတ်ကအဲ့ကိုရော့ရုံတည်းမကောင်းရလက်ပါလက်ခါလာချီဖို့နေပါချီလာမမှာမဟုတ်လေအေးဒီကဒီနေ့ဒီနေ့ခက်ကဟောဆုံးတော့ဆိုနေတယ်ဒီနေ့ခက်ကတော့ဘလို့လုပ်ပြီးတော့လူငယ်တွေကြိုက်လို့မပြောဦးဉဏ်တော့ကြည့်လို့ဘုံမရအောင်ညှောက်နေမှာပေါ့ဟာရောခွန်ရောကားရောလေချီချော်တော့တုံလို့လိုက်လို့ကိုင်းလို့ဟာအဲ့အသားပေါ်လိုက်တော့လည်းပူပူအေးနေရှင်ပါဘာမှမပါနဲ့သူခင်းနေသူတို့ဟောင်းနေတာအဲဦးဇင်းတော့အဲ့ဒါရှင်းနိုင်ကြည့်တယ်လေဟုတ်တော့ဦးဇင်းကငယ်ရတော့ဆိုပူတိတဆတ်နေရစီတခါလေတချင်းနေဆိုရင်ကျင်းကျူလေးရဲ့ရှာမြောင်းသောဟုတ်လားဘာရှိဆိုတော့ကျင်းကျူလေးချာအဲ့ဒီစီစီချောဒီစီစီဆိုတော့အပန်းလေးတစ်ခါမင်းမင်းနောင်နောင်ကြောက်ကြောက်ကြောက်နေတာပါဗျာ။အဲ။နောက်ကြတော့ဦးဇင်းကလည်းနည်းနည်းကြည့်ဒီလိုပေါ်လေးနဲ့ဖြစ်လာတော့တွန်သေးသေးနဲ့ဟင်းကရထုံရင်တော့အော်မမညို့မမအီးတို့ပြင်ပြရတော့လေ။ဆက်ကြတော့အဲ့ဒီမှာအလေအလတ်ဖြစ်လာ။ပြီပြီပြင်းပြင်းဖြစ်လာတော့ဗျာ။အဲ့ဒါကြတော့အလေအလတ်ခံစားမှုလေးတွေ။အဲ့မှာဒီဒီနေနေခံစားမှုလေးတွေရှိနေမှာ။အင်းစင်းကဖြစ်ပေါ်လာမှာတော့ဗျာ။ဒီဒီနေနေတော့ရှိသေးတယ်။နောက်ပိုင်းကျတော့အဲ့ဒီမှာပုပ်ပုပ်အေးဆိုပြီးတော့မှဟက်ဖော်ပြီးပေါ်လာတော့မိလောင်လို့ပြင်းပြန်တယ်လို့ပဲ။ဘာလို့ရှိလဲမလောက်နိုင်ဘူး။ဟုတ်လား။ရှားတာလည်းအပြည့်အစုံမဟုတ်လားဟုတ်လား။ပူတယ်လို့ရှိလား။ဟမ်ရှိလား။မရှိဘူး။ဘယ်တော့ဟုတ်အရင်အရင်တော့တခိုင်းတွေနဲ့ဆိုင်သူ့စကားတွေကဒီဖြစ်ပချွေးကြီးပဲ။ဒါပေမဲ့ရှိလေလိုလေဟုတ်လားရှားခွေရတာလည်းအပြည့်မှန်လေအမိလုံးလို့ပြီးနေရတယ်လို့ရှားလိုက်ရတာပြောနေတယ်ဟုတ်လားသူတကယ်လည်းတော်တယ်မှလို့တော်သေးတယ်ဟုတ်ဦးစင်းတော့မန္တလေးရောက်သွားတဲ့အခါဘာသာဂျီမီလေးဆိုမန္တလေးနဲ့စပိန်ကပေါ်ချစ်ပါစီတွေမရဘဲနဲ့မဆိုဘူးသူမရမမရပြေးနေတာအပြည့်လို့ဆက်စားနေရတဲ့ဖြစ်အဲ့ဒီပချင်းမှန်နေရအတိတ်ကမဲ့ဆိုနေတာဟုတ်ဘူးဖြစ်ချင်းများဒီလိုဖြစ်သွားပြီအဲ့လိုပြောတယ်နော်ဟုတ်လားဟုတ်လားဟေးသာမန်ရောက်သွားတဲ့သောသောနာတော့တချင်းမှန်နဲ့ပတ်သက်ပြီးတော့တချင်းမှန်ကြရင်အဲ့ဒီတချင်းမှန်တော့အစိုက်မညွတ်ကောင်းလို့ညွတ်ပါမလားညွတ်သွားတယ်ညွတ်သွားတယ်ဘာကြောင့်ညွတ်သွားတာလဲလို့မင်းပြည်တာရှိလို့ဘာရှိလို့မလဲအဲ့ပြည်တာရှိနေကိုယ်စိတ်ကိုလူသလိုထားလို့ရပါရဲ့လားမရပါဘူးအာယုံဆွဲခေါ်တယ်ဘာနေရတာမြင်ရအရှင်းအာယုံနဲ့အရှင်းလာလာလေးတွေမြင်လည်းပဲလို့ချင်းနဲ့နှစ်သက်တယ်ဆွမ်းလမ်းတယ်ဘာလို့မဟုတ်လားအပန်းကောင်းကောင်းလေးအပန်းအာယုံကောင်းကောင်းလေးကြိုင်လည်းပဲလို့ချင်းနဲ့ရချင်းနဲ့နှစ်သက်တယ်ဆွမ်းလမ်းတယ်ဘာလို့မဟုတ်လားအေးအမှန်ကောင်းကောင်းနဲ့နိုင်ရှုတယ်ဆိုရင်လည်းထပ်ထပ်တလဲလဲနိုင်ရှုချင်တဲ့စိတ်ပေါ်တယ်အဲ့နောက်စိတ်ညှို့ညှို့သွားနောက်တစ်ခုကဘာလဲအရမ်းကကောင်းကောင်းလေးနဲ့ခဏခဏမစားချင်လို့စားချင်စားချင်နေစားချင်အင်းစိတ်ဖြစ်အဲ့ဒီအချင်းအတွေ့ဆိုရင်တော့ပြောမနေတော့ဟုတ်လားအဲ့ဒါကကိလေသာချောင်းခံပြီးတော့သူ့စိတ်မနေအောင်အပြင်အာယုံဆွဲတယ်ဆွဲတယ်ပန်းပန်းသွားတာကိလေသာရှိလို့ပါသွားတာဘုရားယဟန္တာအရိယအရှင်သူမြတ်များကြတော့အဲ့ဒီအာယုံနောက်ဘယ်တော့မှမလိုက်တော့ပါဘူးအာယုံနဲ့ဘလောက်ပဲဆက်ခေါ်ဆက်ခေါ်ဆက်ခေါ်ရမှာမလိုက်တော့ဘူးစိတ်ကမိမိလူသလူလူတဲ့နေရာမှာထားလို့ရဒီနေရာတင်ထားရင်ဒီနေရာတင်မဲ့နေတယ်ဒီနေရာမှာမထားချင်ဘူးဒီမှာဒီမှာသွားထားချင်တယ်ရတယ်ဗျာဘုရားယဟန္တာအရိယအရှင်သူမြတ်တို့စိတ်ဟာနိအဲ့ဒီမှာမထားချင်ဘူးဒီမှာဒီလည်းပဲနှင်းချမ်းမှုအပြည့်မရနိုင်သေးဘူးမိမမှသွားချမ်းမယ်ရပြီသူတကယ်လည်းအဲ့လိုထားလို့ရလားမရတာပါရှိနေလို့လေဒီကရှိနေရှင်းတယ်နော်အခုဘုရားကနေပြီးတော့မှဒီကိလေသာတွေရှိသေးလားရှိပါဘူးနည်းနည်းမှရှိအနတ်တက်လေးတော့မရှိဘူးလုံးဝမရှိတော့ကျမဟုတ်တော့အလုံးစုံကိလေသာကိုကုန်စင်သွားတဲ့အခါကျတော့ကိလေသာအလုံးကုန်စင်သွားပြီနဲ့အများဟ
ဘာဖြစ်ပေါ်လာသလဲဆိုညာအာလုံးဖြစ်ပေါ်လာဘာအာလုံးဖြစ်ပေါ်လာတာလဲညာအာလုံးညာအာလုံးဘာညာမှာလဲသတ်ပင်ယူတာညာပြောသမှန်ပါလေသတ်ပင်ယူတာညာသတ်ပင်ယူတာညာဆိုတာဘာပြောတာလဲလုံးဆုံးအကုန်လုံးသိတာပြောသမှန်ပါလေသတ်လုံးဆုံးအကုန်လုံးသိတာအဲ့ဒါလို့သိအထူးသဖြင့်သိတဲ့ချမ်းမှာဘုရားယဟန္တာတွေယဟန္တာတွေလည်းပဲသိတဲ့မလို့သိယဟန္တာတွေမသိနိုင်တဲ့အရာကဘာလဲဆိုအိန္ဒြိယပရောပရိယတိညာဆိုတာညာဆိုဘုရားမှာအထူးဝိသိသံသနာပေါ်ပြီးတော့ဘုရားကသိနိုင်တယ်ညာအိန္ဒြိယပရောပရိယတိညာပြောစမ်းအောင်ပါလေအိန္ဒြိယပရောပရိယတိညာအဲ့ဒီညာမှာညာဆိုဘုရားမှာရှိတယ်ကျန်တဲ့ယဟန္တာတွေမှာမရှိဘူးအဲ့ဒီအင်္ဂလိယပရောပရိယတိဉာဏ်ဆိုတာတတဝါရုရဲ့စိတ်ရည်စိတ်တည်းသူရဲ့ပရမီအမှုအရှင်ကိုသိနေတာဗျာနော်ဒီကောဘုဘေတရားမျိုးဟောမှာစွတ်တမ်းဝင်အဘုရှင်ငိမ့်ချင်ပိတုကာဆိုတာအဲ့ဒါပြောနော်ပိတုကာဆိုတာဒါမျိုးဒီကောဘုဘေတရားမျိုးဟောမှာသူတရားရနိုင်မယ်အချက်တရားရနိုင်မယ်ဒီဒီပုဂ္ဂိုလ်ကြတော့ဘယ်လိုတရားမျိုးသုတ်တံဟောမှကျွတ်မဲ့ပုဂ္ဂိုလ်သုတ်တံဟောတယ်။အဘိဓမ္မာဟောမှကျွတ်မဲ့ပုဂ္ဂိုလ်ကိုအဘိဓမ္မာဟောတယ်။သုတ်တံမှာလည်းပဲအမျိုးမျိုးသောနိပရိယနဲ့ကျေကျေဟောမှကျွတ်မဲ့ပုဂ္ဂိုလ်ကိုအကျေချက်ဟော။တူတူလေးနဲ့သဘောပေါက်တဲ့ပုဂ္ဂိုလ်ကြတော့တူတူလေးနဲ့ဟောပြီးတော့ချစ်ချင်တယ်။အဲ့ဒါသတ္တဝါတို့ရဲ့တန်တံမှာဂိတ်အောင်နေတဲ့ကိလေသာအစိုက်အပိင်းနဲ့ဣန္ဒြိယပရောပရိယတိညာနေခေထုတ်လိုက်နေစာရှိတာဒါကြောင့်သူဗုဒ္ဓကြီးသူဗုဒ္ဓကြီးအဲ့ဒီစွာအားတတိရှိလို့သူဗုဒ္ဓကြီးအရှိတ်အာဝါကလည်းအောက်မှာခူလုံချက်တဲ့ပုဂ္ဂိုလ်တွေကခိတယ်နေပြီးတော့ဉာဏ်ချင်းကြီးညသွားချင်အယဆက်ကောင်းသူကျင်းတို့ဘုရားကံရရောက်တဲ့အချိန်မှာအိမဟာပုတ္တိပိဟာဝတိစီဒီသူတို့နဲ့တကယ်နဲ့သွားပြီးတော့ဆုံရတဲ့အဖွဲ့ကြီးလူတွေတော့ထိနေမှာသုံးဖွဲ့တော့ဆုံနောက်ပြီးတော့ဟိုဒေယောက်ကနှစ်ဖွဲ့တော့ဆုံနောက်ဟိုဘက်ကပိရိလင်္ကာနိုင်ငံလည်းပဲသုံးဖွဲ့တော့ဆုံဒီဘက်ကျတော့အများကြီးပေါ့နောက်ဂျပန်နေလည်းပဲပြည်ရတယ်ဟဲ့နိုင်ငံတကာကဘုရားဘာသာတွေဘုရားဘာသာတွေဆိုပြီးလာရောက်ပြီးတော့ဘုရားရှိတော်မူတဲ့ဘုရားပွင့်တော်မူတဲ့နေရာလာရောက်ပြီးတော့ဖွင့်ညောင်းချက်အချင်းသာလူမျိုးချင်းပွင့်နေကြပြီးမယ်အတိစိတ်တက်ချင်းတူကြတဲ့အချက်သာဘုရားဘာသာဝင်ကြီးပဲဆိုပြီးတော့ချစ်ခင်နဲ့မျက်လုံးအဆောင်နဲ့ကြည့်ရှုကြတာသိကျက်တည်ရှိတယ်အဲ့ဒီနေရာရောက်သွားပြီနဲ့အမြဘုရားရဲ့တသက်တည်တည်ဘုရားရဲ့သက်သက်ဒီဘုရားရှင်လွန်တော်မူသွားခဲ့တာနှစ်ပေါင်း2500 နှစ်ရှိခဲ့ပြီမဲ့လို့ဒီနေ့ဘုရားဆိုတဲ့စကလုံးရဲ့ဘုရားဆိုတဲ့ကိုယ်ရဲ့အောက်မှာမြင်းချမ်းစွာနဲ့လာရောက်ပြီးတော့ဘုရားကာယမှာလာပြီးတော့ဘုရားပြုညွှန်ကြတဲ့ပုဂ္ဂိုလ်တွေကစိတ်အချမ်းမှုပြည့်ရနေကြသေးတယ်။ဘုရားမရှိတော့ဘူးနော်ဘုရားရှိတော်မူစဉ်အခါကာလမှာဘလောက်မြင့်ချမ်းလဲဒီလိုတော့ဘယနာတိတိရောက်တဲ့အခါမိဂတဝန်တမစက်ကတရားဦးဟောတဲ့နေရာရောက်တဲ့အခါကျတော့စိတ်ထဲမှာဘလို့ဖြစ်ဘူးကလေးဆိုတကယ်လို့ကဘုရားကတကယ်ရှိရင်ငါမပြန်တော့ဘူးမြန်မာနိုင်ငံမပြန်တော့ဘူးတကယ်လည်းမပြန်တော့ဘူးလေအဲ့လောက်ကြည့်ကြအောင်စိတ်ထဲမှာနော်ဒီအဲ့ဒီမိဂတဝန်မှာပဲမဆော့ဖက်ရှင်ကိုရမြတ်ကဘသူကိုစာကြင်ပြီးတော့တရားဟောခဲ့ကလေးပင်စာဝတ်တိမဟုဘဒုဟောခဲ့ပါနဲ့ပင်စာဝတ်တိမဟုပင်စာဝတ်တိမဟုကွန်တေနာပတ္တိယမဟာနာအတ္တစီအဲ့ကွန်တေနာဝတ်ပပတ္တိယမဟာနာအတ္တစီနောက်တကတကမလေးဟိုဓမ္မစက်ချမရတော့ဘူးငါကိုယ်ကလေးမရဘူးနေပြပါလေ
မရဆုံးလားဆိုတော့အရင်အကြံနေတယ်လို့လို့အခုကတော့အရင်ကတည်းကမရဘူးနဲ့တူပါတယ်ဘုံနမကွန်တင်ညာဘုပ္ပတ္တိယမဟာနာသတ္တရှိအဲ့ဒီမဟာဗောဓိပင်နဲ့ဦးဇင်းတို့မိန်ပေါင်း150တော့ကာရှိမိန်ပေါင်း150တော့ဝေးရဲ့အခါကျမှဘယနာတိမြို့ရှိတယ်။ဟုတ်ဘယနာတိမြို့ဒီနေ့ကြည့်ကြအောင်ဘယနာတိဒီမြို့ပါလေဒီနေ့ကြည့်ကြအောင်ဘယနာတိမြို့အဲ့ဒီမြို့ကလူဝေးဘယ်လောက်နေလဲဆိုလူဝေးခုနကပန်းကြောင့်လေရန်ကုန်မြို့တော့များပြင်းအောင်ပြင်းနေတယ်ဟုတ်လားရန်ကုန်မြို့ကလူဝေး3ပန်းကြောင့်ပဲနေခုမှခုနကပန်းကြောင့်လေလူကြီးတိတ်ထွက်ချက်အဲ့ဘယမဒီမြို့အရှိကမြို့နဲ့ဆက်ဆက်မိကတောင်တော်ဆိုတာဟိုကမ္ဘာကူလကမကအဖွဲ့ရဲကရှင်နဲ့ရှိကိုဆိုတဲ့ရှင်ယုံရင်ချင်းတို့နဲ့တိတ်ပန်နေတင်တယ်ရှင်ယုံရင်ချင်းတို့အဖွဲ့တွေကနေပြီးတော့ထိမ့်သိမ်းဆောက်ရှောက်ထားလို့အခုအဲ့ဒီတောင်းမှာအဲ့ဒီတိုင်းလေးရှိတယ်သမင်းတွေလည်းမွေးထားတယ်သမင်းတွေဦးရင်တက်ပေါ်တော့ရိုက်တယ်မိကတောင်ဆိုတာမိကအမေပြောတာကာတာရတာတော့သမီးလေးပြောတဲ့တော့ဘောနော်အဲ့တော့အဲ့ဒီတော့မှာမြတ်စွာဘုရားရှင်ကိုတော်မြတ်ဘာဟောသလဲလို့မေးဓမ္မစัจ ्ञ ဟောပါလေဓမ္မစัจ ्ञ ဆိုတာတို့မြန်မာလူသုံးလုံးပြီးတော့ခေါ်ပေါ်ထားတာပါဠိပုတ်ပြည့်မူရင်းကတော့ဓမ္မစัจ ्ञ ဘောဓမ္မသုတ်တန်လို့ဒီလိုရှိတယ်ဓမ္မစက္ကဘုဒ္ဓနာသုတ်တံဆိုတာကဓမ္မကသဘောဝဓမ္မစက္ကကလက်လေဘုဒ္ဓနာကဖြစ်စေသဘောဝဓမ္မကိုစတင်ပြီးတော့လေပတ်ဖြစ်ပေါ်စေတယ်အဲ့ဒီသဘောဝဓမ္မကဘာလဲသစ္စာလေးပါးသစ္စာဘယ်နှပါးလဲသစ္စာလေးပါးကိုဒီဟုပါနေကြတာလဲဆိုစောစောကပြောခဲ့တယ်အကင်းရှိပါဘာရှိပါမလဲအကင်းရှိပါအင်းဓမ္မစကြာသုတ်တံဒေသနာတော်မှာမြတ်ဗုဒ္ဓကဘယ်ရောက်ဆက်တင်ပြီးတော့ဟောကလေးဆိုတာဝိမေပိတ်ခွေအန္တပပစီဒေနာနာဒေဝိဓဗ္ဗံယနေ့စဒီနေ့ခင်မှာဟိုဓမ္မစကြာစာအုပ်ဆိုပြီးတော့ကြီးလိုက်တယ်ဧကံမယံဘဂဝါပရမတိယဣတိဝဒနာမိဂဒယသမဝရယံတံနိဗ္ဗာနဘာဝကံဆိုပြီးတော့အဲ့ဒီစတိအဲ့ဒါကအမွန်ကာထာဆိုပြီးတော့နောက်ကျမှလူတက်ရလောက်ထားလို့ကာထာပိုးနေတာဟုတ်လားဘုရားတကယ်ဟောတာကဘယ်စဟောတော့ဒွေမေပိတ်ခွေအန္တာပပရှိတိနာမသေဝိတ္တပါဒီအစဆိုလိုရင်းကမလဲသူကိုယ်တိုင်ကနေစောစောကပြောခဲ့တယ်ကျင့်စဉ်နိမန်းနေကလွယ်မှားခဲ့တာကျွန်တော်ချက်ပါတော့အယုတ်တရားနှစ်ပါးလမ်းမှန်းတစ်ခုမလိုက်ကြပါနဲ့ဒီလိုမျိုးဆိုဗျာအဲ့ဒီကစပေါ်တာနော်အဲ့ဒီလမ်းမှန်းတစ်ခုကဘာလဲဆိုအတ္တဒိလမထန်နုယောကလမ်းကာမတုကလိကနုယောကလမ်းအဲ့ဒီလမ်းကအမှန်လမ်းဆိုချက်တယ်မန္တနဲ့လမ်းကိုရှောက်အဲ့ဒီမန္တနဲ့လမ်းကဘာလမ်းလဲဆိုမရှိမှပฏิပဒါ။အဲဒီတော့မရှိမှမရှိမှပฏิပဒါဆိုတာပြောပြီးပြီ။ပါတဲ့နဲ့မဲ့ကင်းရှိပါ။အဲ့ဒီမဲ့ကင်းရှိပါမောကျင့်ရှင်ဒီ။ဒါဓမ္မစัจ ्ञ မှာအတိလင်းပေါ်ပြတာ။အဲ့ဒီမဲ့ကင်းရှိပါကျင့်ရှင်နဲ့ပတ်သက်လို့သာအထူးချမ်းဆုံးတဲ့ဘုဒ္ဓဘာသာ။ကမ္ဘာလုံးမှာပေါ်ပေါက်ခဲ့မှုတဲ့ဘာသာရပ်ပေါင်းဟာဥစဉ်တို့လက်လမ်းမိသလောက်လေ့လာကြည့်ပါလေ။လက်လမ်းမိသလောက်လေ့လာဖူးတာကဆက်တပါးပါလို့ရှိတယ်။ဘာလူမရီကိုပြနေကြတယ်။နောက်တော့ပြန်တွေ့ရတဲ့ဥစဉ်တို့လက်လမ်းမမိနိုင်တဲ့ဘာသာကြီးနောက်ထပ်20လောက်ရှိသေးတယ်။ကမ္ဘာလူသားတွေကိုပြနေကြတာဘာသာပေါင်း30ကျော်တယ်ကွာ။အဲ့ဒီ30ကျော်သောဘာသာတရားတွေထဲမှာမက်ကင်7ပါးဆိုတဲ့စကားလုံးဇလုံးမှမရှိပါဘူး။ဇလုံးမှမတွေ့ရဘူး။နော်။ဘုရားဘာသာတစ်ခုဒီမှလည်းအတွေ့ရတာလေမက်ကင်7ပါးမှရှိတယ်။ဒါကြောင့်ဘုရားနေချမ်းနေပန်းတယ်ရောက်နေတာဘုရားဘာသာတစ်ခုလည်းရှိတယ်။ဒါဘုရားဘာသာကြည့်ရကျိတ်မှတ်တယ်ဆိုရအောင်။အဲ့ဒါ
တိစေခြင်းနဲ့ဆန္ဒနဲ့ပြောနေတာနော်အဲ့ဒါမကင်ရှင်းပါပေးပါကမှာပဲရှိတာလေဘုရားပါတာလည်းရှိချာပါမှာမရှိဘူးမယုံရင်လည်းရှိတယ်အဲ့ဒီအချာပါတာလို့ပြောတဲ့အချက်မှာအခုကမ္ဘာပေါ်မှာအတိမတ်ပြုထားတဲ့ခရိယာဖိန်တူမှုရှိနေအဲ့ဒီပါဏာတွေပဲနေရချင်းနော်အဲ့ဒီပါဏာတွေမှာမကင်ရှင်းပါတယ်လို့မှန်ပြီဟုတ်လားဘုရားပါတာတွေမှာလည်းရှိဒါကြောင့်ဘုရားဘာသာတည်တာလည်းဘုရားငြိမ်းချမ်းရေးပန်းတယ်လို့ပြောနေတယ်။အဲ့ဒီမှာကရှိပါတို့မြတ်စွာဘုရားရှင်ကိုရောမြတ်ပထမဦးဆုံးဖော်တဲ့ဓမ္မစကြာထဲမှာပါ။ဒါထဲမှာပါလေ။ဒီကပထမဦးဆုံးဓမ္မစကြာတရားဦးဆုံးဟောတဲ့ဟာမလို့အထူးခြားဆုံးပဲ။အဲ့ဒီမှာကရှိပါအတိတ်ကျင့်လိုက်တယ်ဆိုရင်ဘာဖြစ်မလဲ။သစ္စာ၄ပါးတည်မယ်။ဘာတည်မှာလဲ။သစ္စာ၄ပါးအဲ့ဒီသစ္စာ၄ပါးကဒုက္ခသစ္စာသမုဒိယသစ္စာနိရောဓသစ္စာမတ္တသစ္စာပြောသမှာပါလေနော်ဒုက္ခသစ္စာသမုဒိယသစ္စာနိရောဓသစ္စာမတ္တသစ္စာဟေးမစူးဒီအနံပါတ်ကနာမဝိချင်းဒုက္ခသစ္စာဒုက္ခသစ္စာဆိုတာကဘာလဲလဲပိုင်ပင်ချာချာတိဘဝတစ္စာတိဘိမိစ္ဆာတိသမုဒိယတစ္စာတိစောင့်ပေဖို့သမုဒိယတစ္စာတိဘာလဲနော်စောင့်ပေဖို့နိရောဓတစ္စာကတော့ဆက်ရောက်ဆက်ရောက်နိရောဓတစ္စာကဘာလဲနော်ဆက်ရောက်မကတစ္စာကဝါမြာဒါဆိုလို့ရှိရင်အတူပေါ့လေမလေးစံတိဘေဆက်ဝါနောက်ဆုံးပါတယ်နော်ဒီပေသေသွားအဲ့ဒါဒီပါပါလဲသစ္စာကဲတာစီပြောဆုံးမဟုတ်ဒီပေဆိုင်ဝါသစ္စာဒီပါအဲ့ဒီသစ္စာလေးပါးကိုဟောလိုက်တဲ့အချိန်မှာကြာတယ်မိကတော်တို့မှရှိကြတယ်ညဘုရားရဲ့တရားဥဒ္ဓမစကြာကိုလာရောက်ပြီးတော့နိုင်ကြတဲ့စကြာဝဠာသိတဲ့တောင်းမှရှိကြတဲ့မတ်ဓမာတွေကျွတ်တောင်းဝင်လိုက်ကြနေချင်ရပါဘယ်လောက်များပါလဲ78ကတိလာဘယ်လောက်ကြီးပါလဲ78ကတိမင်းနဲ့နော်မဟုတ်နော်ပါရတော့ရလဲနေချင်ရပါဘာမင်းမင်းရပါဘောမတော်သာမောမနာတိတ်ကြီးကနေနေပါသူတည်းကိလေသာကနေငြိမ်းပါဘယ်လိုငြိမ်းပါပါလဲအော်ကိလေသာနဲ့ငြိမ်းပါငြိမ်းတော့ရှင်းရမှာချမ်းပါချမ်းပါဒါဆိုငြိမ်းချမ်းနဲ့ပေါ့ဟာလေအဲ့ဒါမှလူသားကငါ့ဦးဝဲပါကွန်တင်ညာဟောပါပတိယမာနာတသိအဲ့ဒီလူသားငါ့ဦးထဲမှာကွန်တင်ညာတဦးတည်တာလဲသောတာပန်ကြည့်ပါလေတဲ့ကောင်းနေတဲ့ဥပမာမျိုးသောတာပန်ဒီတော့သူလည်းပဲအတိတ်ကြီးနဲ့ဝိသိကိစ္စဆိုတဲ့ကိရိတာတရားနှစ်ပါးလုံငိမ်းချမ်းသာပဲရပါတယ်နော်။ဒါဆိုရင်အဲနောက်ကျတော့အဲ့ဒီဝါစုလကြီးကြောင့်ဝါစုလကြီးမဟာတက္ကရိတရား၃ခုနဲ့ဝါစုလကြီးမှာကုန်ပညာသောတာပန်ဒီနဲ့နောက်တစ်နေ့ဝါစုလကြီးကြောင့်ဒီရဲ့နေကြတော့ဝပကိုခေါ်တော့ဝပသောတာပန်ဒီ။ဝါစုလကြီးကြောင့်ကောင်းရဲ့နေရောက်တဲ့အခါကျတော့ပတ္တိယတိသောတာပန်ဖြစ်ပါလေ။ဝါစုလကြီးကျော်လေးရဲ့နေကြတော့အဲ့ဒီမှာမဟာနာငါရဲ့နေကြတော့အတ္တစီဘောဟုတ်လား။ဒီလိုသောတာပန်တည်တည်တော့ကြတယ်။သောတာပန်ဒီဒီဒီဆိုတဲ့အခါကျတော့ထုတ်တမန်ဆက်ချာဟောတဲ့နေရာဌာနနဲ့စိတ်၃ယာလောက်ပွာတဲ့နေရာအဲ့ဒီနေရာသူတို့ကမြတ်စွာဘုရားရှင်ကိုရောမြတ်တာမဟုတ်သလဲအနတ္တလက္ခဏတော့ဟောပါအဟောပါလေအနတ္တလက္ခဏတော့တန်ဒေသနာတော်ကိုဟောလိုက်တဲ့အချိန်မှာကျတယ်အာလုံးဒီယဟနာဖြစ်သွားကြပါလေအာလုံးပါပါလေနော်ယဟနာဖြစ်သွားတယ်ဒန္တာရဟန္တာဆိုတဲ့ပါဠိရလားရဟန္တာဆိုရဟတ္တာဖြတ်တတ်ခြင်းဆိုတဲ့ဘေးကဘာကိုဖြတ်တတ်လဲကိလေသာကိုဖြတ်တတ်။ဘာဘယ်တတ်တာလဲကိလေသာကို
ပယ်ပတ်ဖြတ်ပတ်နော်ကိဗအလုံးကိုပယ်ပတ်နိုင်တဲ့ဖာအရှိလို့ဖဟန်တာယဟန်တာလို့ခေါ်ပါတယ်ဒါဆိုရင်ကုန်တင်ရဘုဘဗတိယမာနာအပစီဆိုတဲ့ပြင်စဝတ်ကြီးငါဥစလုံးဒီဒါဖြစ်သွားကြတာလေယဟန်တာဖြစ်သွားကြတယ်ဒါမှဖြစ်သွားကြတဲ့ဆိုသူတို့ဒီငင်းချမ်းရမရပါကြဘူးလည်းရပါကြ။ဒါကငင်းပြီးတော့ဘလို့ချမ်းသာလဲ။ဒီလိုကကငင်းပြီးတော့မှချမ်းသာခြင်းကိုငင်းချမ်းခြင်းခံစားရတယ်ဟုတ်လား။ဒါကြောင့်ငင်းချမ်းမှုဆိုတာရတယ်။ဒါပေမဲ့အကြောင်းခံပြီးတော့ရတာလည်းလို့မေး။ဘုရားကအကြောင်းခံပြီးတော့ရတယ်။ဘာလို့အကြောင်းခံပြီးတော့ရတာလဲ။ဘုရားကိုရောက်ရတာ။ဒါကတပလူသားအလုံးကိုဒုဗုဒ္ဓကြီးငိမ့်ချမ်းမှုမပေးနိုင်လားပေးနိုင်ပါလား။ဘုရားတရားတော်အတိမှကျင့်သုံးမယ်ဆိုရင်ကမ္ဘာပေါ်မှာလက်မဲ့ခရိယာဆက်ရုံဒီချမ်းဆက်ပြီးတက်ခိုက်ဆရာဘုရား။ဒါကတော့ငိမ့်ချမ်းမှုပေါ်နေစရာမလိုဘူး။အော်တိုမက်တစ်ငိမ့်ချမ်းမှုပါပဲ။ဒုံငယ်ပြီးတဲ့မင်းနဲ့တော့ပါဦးဇနုစာဆောင်တစ်ခုမှကြည့်။ဆက်စလမ်းနေကမှဆောစောကပြောတဲ့ပါသာပေါင်း30ကျော်တို့ကနေပြီးတော့ဆရာကြီးအဲ့ပါသာထဲကနေကြီးကြီးမစတာကြီးတယောက်ချက်ပွဲတပွဲပါရှင်းဆုံးသောပါသာရွေးချယ်ပွဲဆက်စလမ်းနေကမှနော်။အဲ့ဒါအဲ့လိုပါရှင်းဆုံးသောပါသာအဲ့ဒီဆင်းရဲမှုဘာသာဘုသူ့ကိုမဲ့ချကြကြလေဘုရားဘာသာကိုမဲ့ချချင်အချားဘာသာနဲ့ခရိယန်တွေလည်းပဲဘုရားဘာသာကိုမဲ့ချတာမွတ်စလင်တွေလည်းဒီထဲကိုချတာဘုရားဘာသာနဲ့ချင်ဟိန္ဒူတွေလည်းဘုရားဘာသာနဲ့ချတာနောက်ပြီးတော့မှဂျူးဘာသာတွေလည်းဒီထဲထဲနဲ့ဆူလို့အစ္စတာဘာသာတွေရှိပါဘာသာအလုံး30ဘာသာလုံးဒီထဲချတာဒီထဲထဲကဘာကြောင့်ဘာသာရေးခေါင်းဆောင်တွေဖြစ်ပါနဲ့ဘုရားဘာသာကိုတော့ထောက်ခံရမှာလေဒီနေ့ရွေးချယ်တဲ့ဘွဲဒီအပန်ရှင်းဆုံးသောဘာသာရွေးချယ်ဘွဲဆိုတော့ကမ္ဘာပေါ်မှာအပန်ရှင်းဆုံးသောဘာသာကဘုရားဘာသာဒီဘာသာကလည်းဘုရားဘာသာဘာကြောင့်ဘုရားဘာသာဖြစ်ရတာလဲဆိုဘုရားဘာသာအကြောင်းခံပြီးတော့ကမ္ဘာရှစ်ဘွဲဆိုတော့ဘယ်တော့မှမဖြစ်ခဲ့ဘူးဘုရားဘာသာကြောင့်ကမ္ဘာမည်ဒီမှာသိတဲ့စိတ်မှမကြက်ဘူးပါဘူး။ဒါကြောင့်ဘာသာတရားအောင်းလုံးထဲမှာအတန်ရှင်းဆုံးသောဘာသာ။ဘာသာပါလဲ။ဒါကြောင့်သူဒီဘာလို့မျိုးပါလဲ။အတန်ရှင်းဆုံးသောဘာသာပါလား။ဘယ်လိုဘာလို့မျိုးလဲ။ဘုရားကိုအချိန်မပေးလိုက်နဲ့ဟုတ်လား။အတန်ရှင်းဆုံးသောလူမျိုးပေါ့။ဘုရားကတော့သူကဘုပ္ပယ်ယုံကြည်ဒီမှာရှိကပုဂ္ဂိုလ်နေမှာတော့သူဒီဘုရားဘာသာဝင်လူသားဖြစ်ပါတယ်ဟုတ်ဘုရားဘာသာဝင်လူသားကအတန်ရှင်းဆုံးသောလူသားပေါ့ဘုံလားဟုတ်လားဒီသူဘုရားရဲ့နိမ့်လက်အတိတ်ဒါဆိုလို့ရှိရင်ရှစ်သိမ့်ရှာအောင်လုပ်ရတာမလို့စလို့ဘုရားဘာသာဘယ်တော့မှလည်းရှင်းမတတ်ခဲ့ဘူးပေါ့နော်ဒီနေ့ကျတော့အင်းစတိန်ဆိုတဲ့သိက္ခာပညာရှင်ကြီးကပြောသွားတယ်လူပြောသွားကြတယ်လဲဆိုအင်စတိုင်းကကမ္ဘာပေါ်မှာသူ့ထက်ကြီးတဲ့သိပ္ပံပညာမရှိတော့ဘူး။သူဒီအကြီးမားဆုံးသောသိပ္ပံပညာရှင်ပဲ။သူကလည်းပြောသွားတယ်လဲဒီနေ့ကျတော့သဘောကတိတ်ကျတယ်။ဘာသာတရားတစ်ခုပဲကျတယ်။သိပ္ပံပညာတို့ရဲ့ဆရာတင်တော့တဲ့ဘာသာတစ်ခုပဲကျတယ်။ကမ္ဘာဘာသာအလုံးကြီးစိတ်သုံးပါလိမ့်မယ်။သဘောကဓမ္မသဘောကကြားတဲ့ဘာသာတစ်ခုပဲကျတယ်။အဲ့လိုပြော။အဲ့ဒီဘာသာကဘယ်ဘာသာဖြစ်နေတယ်လဲလို့အခြားလူတွေကနေတော့ပုဂ္ဂဘာသာပဲဖြစ်နေတယ်။ဘယ်ဘာသာလဲဖြစ်နေတာလဲ။သာသနာ့ကိုပွဲယုံကြည်နေတဲ့ဘုရားဘာသာဟာတောက်တန်းစားတာအချက်ကန်းစားတာ။ဘုရားရဲ့လမ်းညွှန်လိုက်တဲ့အတိုင်းကျင့်ဆောင်မယ်ဆိုရင်ငြိမ်းချမ်းရေးမရနိုင်လို့ရနိုင်တာ။ဟေးကျန်နေတဲ့ဆောင်းရှိပါလေ။ဒါကြောင့်လို့ဖိနေနေချမ်းရရအောင်ဆိုတာကဘုသူကနေဆွမ်းဆောင်ခဲ့တယ်ဘုရားဘုသူကလည်းဘုရားဒါကြောင့်မလို့သူဘုရားကိုအမိဘလို့ပြေးမှလဲနေချမ်းရပိတုကသူဘုရားကိုအမိဘလို့ပြေးမှလဲဗျာနေချမ်းရပိတုကဘာနေချမ်းရပါလဲဘောဝနေချမ်းရဘာနေမင်းလဲဘော
ဘယ်ဘဝနိချင်းရင်ပြိတုပါတိတို့မြတ်ဘုရားပဲဖြစ်ပါတယ်တို့တွေလည်းမြတ်ဘုရားရဲ့ဒေသနာအတိုင်းလိုက်နာမယ်ကျင့်သုံးမယ်ဆိုရင်နိချင်းရေးဆိုရင်ဘဝပန်းနေကိုအတိအတိရနိုင်ကြမှာပဲဘောလားဟုတ်လားဒါကြောင့်မလို့သူဒီမြတ်ဘုရားရဲ့တပည့်သားဘာဝကဖြစ်ပြီးအလောစာမြတ်ဘုရားရဲ့မန်းညုံတဲ့ဒေသနာအတိုင်းကိတ္တမလေးနာမနဲ့ဆံမနဲ့လေးတော့ဘုရားရဲ့လမ်းစဉ်အတိုင်းနင်းချမ်းရေးပန်းတင်တို့သွားကြည့်ကြအောင်ဗျာဝင်လေဖြစ်လေလောက်ရစို့ခက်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 လိုက်စို့လိုက်စို့ဦးဇင်းတန်ကြီးဦးဇင်းတန်ကြီးနဲ့မိမိတို့ရဲ့ခန္ဓာကိုယ်ကိုဘယ်အောင်အမင်းတန်နော်မင်းတန်ကလေးစို့ဘုံတော်၆ဆောင်းဘုံတော်၉ပါးတို့နဲ့ဘုရားတော်ကြီးပြေဆုံးတော်မူသောမြတ်စွာဘုရားဘုရားတိတော်ဤဘုရားတိတော်ဤယုံနာနှပါခန္ဓာငါးပါးကိုဘုရားအလောဘုရားအလောဝါမြာအထုနေရှင်ကာလအတွင်းမဲ့ရှင်တော်မြတ်ဖရာအာအမှန်လူသားမှာဤရှင်တော်မြတ်ဖရာသည်ဘုရားတမန်တော်ကိုအမှားဆုံးရှောက်ချိမြောက်တော်အခင်သံဃာတရားကိုပေးသနာတော်မူပါရှင်သူမြတ်ဖရာဖေတကာကြီးတွေကနေပြီးတော့ပြင်းပြင်းထန်ထန်တော့ဆင်းနေပါလိမ့်အဲ့ဒါအဲ့ဒါဒီကသူတောက်ပြီးတော့ဆုံးမဆန်လဲရတယ်အဲ့တော့ဆုံးလဲခွေအခါချစ်ဆောင်မချက်ထားနေလို့လို့လို့ကြည့်ကြည့်ချစ်ချစ်ဆောင်ကြည့်ကြည့်ချစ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 ်အဲ့ဖက်လက်ပေါ့ညာဖက်လက်ကြည့်နေညာဖက်လက်ထပ်ပြီးတော့လက်မထိုက်ချင်းချစ်ချင်းလမ်းမထိုက်ချင်းချင်းပြီးတော့ခါလေးဖြောင်းဖြောင်းထားအောင်နော်တိတ်တိတ်ထားခါဖြောင်းဖြောင်းဖောင်းတိတ်တိတ်ထားပြီးတဲ့ချိန်မှာကျတော့မိမိရဲ့စိတ်ကြီးတယ်မှာထားရမှာလဲဆိုမာဒီချာမှာထားမာဒီချာမှာထားမယ်မာဒီချာမှာထားပြီးတော့ဝင်သွားတယ်လေဝင်သွားတာကိုတတိချာထပ်သွားတယ်လေထပ်သွားတာကိုအတိချာအတိချာပြီးတဲ့အချိန်မှာကျတော့ဝင်သွားတယ်လေဝင်မှာပြီးတဲ့အချိန်ဝင်လေလို့လိုက်ပြီးတော့မှတ်ပြီထပ်သွားတယ်လေထပ်သွားတဲ့အချိန်မှာထပ်လေလို့မှတ်ပြီဝင်နဲ့လေနဲ့ဝင်လေဆိုတဲ့မှတ်စိတ်ပြီးခိုက်ပြီးစီထပ်သွားတဲ့လေကိုထပ်တဲ့အချိန်မှာထလေဆိုတဲ့အမှတ်နဲ့ကြိုက်လို့ရှိတယ်။ထပ်တယ်လို့ကြိတ်ညီနေတယ်ဆိုရင်အာနာဘာနာပတိသွားများနေချင်းနဲ့ဖြစ်ပါလေ။ဒီဒိမေဗုဒ္ဓလမ်းစဉ်အတိုင်းအမှတ်ခေတ္တလေးရှင်မနစ်လောက်သွားများအထုကြပါစို့။
You know who's got a lot of love.